အလောမင်္ဂလာပါပြောက်ခင်ကျေးဇူးတော်ကိုကျေးဇူးစွာကျွန်တော်ချီးမွမ်းပါတယ်အခုကဘာဦးချမ်းကျွန်တော်တို့ဒုတိယပိုင်းကိုဆက်လက်ပြီးလေ့လာကြမှာဖြစ်တယ်ဆိုတော့စံစာတောက်ချင်းစီကိုကျွန်တော်လေ့လာရရေးကိုလှုပ်ဆောင်နေတာဖြစ်တယ်ဒါမှလည်းကျွန်တော်တို့အသေးစိတ်တော့လေ့လာမှာမဟုတ်ဘူးကျွန်တော် overview ဆိုတော့အတိုင်းပဲဗောနော်ကျွန်တော်တို့စံစာဖတ်တဲ့ခါမှာလုံလောက်တဲ့ sporting information ပေါ့နော်ဒီကိုစံစာဖတ်တဲ့ခါမှာပိုပြီးလွယ်ကူလာအောင် အံပေါ်ဘလို့ဆေးဝင်စားမှုရှိလာအောင်နောက်ကျန်းစာထဲမှာခြုံသောမိကုံးဖြစ်နိုင်တဲ့အရာလေးတွေပေါ့နော်ကျွန်တော်တို့အဒီကထားပြီးတော့ဆွဲထုတ်ပြီးလေ့လာတာဖြစ်သလိုအရေးကြီးဆုံးအရာဖြစ်တဲ့နှုတ်ကပတ်ကျန်းစာထဲမှာယေရှုခရစ်တော်ဟာနေရာတိုင်းမှာချုပ်တင်ပြီးတော့ပျောပြခြင်းခံရတဲ့အတွက်ကြောင့်မလို့ဒီနှုတ်ကပတ်ကျန်းစာတွေရနေပြီးတော့ကျွန်တော်ယေရှုခရစ်တော်ကိုဆွဲထုတ်ပြီးတော့ပေါ့နော်ဒီနေရာမှာဘုရားရှင်ယေရှုခရစ်တော်အကြောင်းပြောထားလဲဆိုတဲ့အရာလေးကိုရှာဖွေဖို့လည်းဖြစ်ပါတယ်။ဆိုတော့ဒီနေ့မှာလည်းဒီအရာလေးကိုကျွန်တော်လောက်ဆုံးသွားမင်းဆိုတော့ဒီနေ့ကတော့ကပ္ပူချန်အပိုင်း၄ဖြစ်တယ် ဘဝကြမ <lad> ် Lust းအခွင so ့ so, T T so, skincare, um, ်တီကန so, ေ90တိရှိတယ်ဆိုတော့ကမ္ဘာဦးချက်မှာအပိုင်းနှစ်ပိုင်းရှိတယ်တိကနေ70တိဒီပိုင်းနောက်7နှစ်ကနေပြီးတော့အာနောက်တစ်ခါ90တိနော်အခံကြီး90တိဒီပိုင်းဖြစ်ပါတယ်ဆိုတော့တိကနေ7တိကတော့နော်သူကဖန်ဆင်းခြင်းပါမယ်လူတွေလူကိုလူယောက်ျားမိန်းမကိုဖန်ဆင်းခြင်းပါသလိုလူတွေရဲ့ကြာဆင်းခြင်းပါတယ်နောက်တစ်ခါလူသားမျိုးနွယ်တွေဒီခါပါသလိုနောက်ဆုံးနော်ဒီလူသားမျိုးနွယ်တွေရဲ့စိုးညင်းမှုကြောင့်လို့ဘုရားသခင်တရားစီရင်လဲပါပြီးတော့နောက်ဆုံးမှာ ဒီ노예ရတာ၃ယောက်ကနေပြီးတော့ဆင်းသက်လာတဲ့เนาะဒီအခုလက်ရှိကမ္ဘာပေါ်မှာရှိနေတဲ့လူမျိုးအားလုံးပြန့်နှံ့ချင်းဆိုရအရာအတိပေါ့ဒါတိုင်းနိုင်ငံတွေလူမျိုးတွေနှိကကအများကြီးကိုသူကပြောပြင်မယ်လေကမ္ဘာကြားခန့်ကြီး၁၀နှစ်ကနေပြီးတော့၅၀အထိအကြာတော့သူမိသားစုတစုအကြောင်းကိုအတိအကျထားပြီးပြောသွားတာဖြစ်နေဘသူမိသားစုလဲဆိုရင်အာဗြဟံရဲ့မိသားစုဖြစ်တယ်ဆိုတော့အာဗြဟံဣဇက်ယာကုပ်เนาะပြီးတော့ယာကုပ်ရဲ့သားเนาะ၁၂ယောက်ဆိုရဒီယာလေးကိုအတိအကျထားပြီးတော့သူကပြောတာဖြစ်နေဆိုတော့အစိတ်ဝင်စားစရာပဲဘာကြောင့်လဲဆိုတော့ ကပဦးချန်းဆိုတဲ့ညာကတော့နှစ်เนาะยาနဲ့ထောင်ကနန်းလောက်ကိုยาကနန်းထောင်ကနန်းကိုပေါ့เนาะသူကအချင်းခြုံပြီးတော့ခန်းကြီး90နဲ့ပြောထားတယ်အထဲမှာမာเนาะခန်းကြီး70နှစ်ကနေ90အထိကသူကเนาะဟိုနှစ်ကာလညောင်းများစွာຢູ່အဲ့လောက်ကြီးမပြောဘဲနဲ့သူက generation ၄ခုလောက်ကိုပဲသူအတီးကထားပြီးပြောသွားတာဖြစ်တယ် fourth generation of one family ဆိုတော့ဒါဟာဖျားသခင်ကသူရဲ့ agency ပါလဲဆိုတော့အဓိကမိမောင်းထိုးပြီးတော့သူကန ారో လိန်းပေါ့เนาะအဲဒီကဘာလုံးဝဖြစ်နေအရာတွေပေါ့မှာစန်းစာတွေမှာထည့်ထားတာမဟုတ်တော့ဘယ်နဲ့သူရဲ့အကြံစီကိုသူဘယ်လိုပုံစံနဲ့ပုံစံနဲ့လှုပ်ဆောင်ပြီးတော့ဒီလောကသားတွေကိုကဲတင်လဲဆိုတော့အဲ့ဒီအရာတွေကိုသူဆွဲခေါ်သွားတာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့အာဒီစန်းစာတွေမှာပေါ့เนาะတချို့တော့ဒီစန်းစာရဲ့စာကြောင်တစ်ကြောင်နှစ်ကြောင်ဂျာထဲမှာနေနော်ဖြစ်ပျက်နေရဖြစ်ပျက်တဲ့အများကြီးပဲ။ဒါကဘာလို့ကြမ်းအောင်ဖတ်ရင်ကျွန်တော်နားလဲရမှာမဟုတ်ဘူးဖြစ်တယ်။နောက်ကျွန်တော်တို့ဘာကြောင့်အသေးစိတ်မလိလောက်ဘူးလဲဆိုရင် ဒီကဘ no, ာဦ yeah. းចန်းစာရဲ so, ့ ነ ನೆ ចက်ကအញ្ញမ်းမ uh, so, ျားပြ ah ီးတေ no? ာ့အဲ့ဒီနေရာပေါ်မှာเนาะ thesis တွေရေးမှာဆိုရင်တော့မာเนาะ verse 8 to no? 5အခန်းကြီးတစ်ခန်းဆိုရင်အများကြီးရေးလို့ရတယ်အဲ့တော့ဖန်ဆင်းချက်တစ်ခုတည်းမှာပြီးလင်เนาะဖန်ဆင်းတဲ့ရက်ခွနရက်ကိုတွတ်တာပြီးလင် ဆိုတော့မျိုးမျိုးเนาะကျွန်တော်တို့စဉ်းစားရလူပဲပုံစံမျိုးမျိုးစဉ်းစားကြတာပေါ့เนาะဒါလူရတစ်ရက်ဖြစ်တယ်လို့ဟာမို့လေအဲ့ဒီတရားပြသခင်ရှေ့မှာရက်တထောင်ကျော်သူဖြစ်တယ်လို့ဒါမှမဟုတ်တစ်ရက်နဲ့တစ်ရက်ကြားထဲမှာ gap တွေအများကြီးရှိတယ်လို့စသဖြင့်ပေါ့အာဒီနောက်တစ်ခါဒီဖန်ဆင်းခြင်းခုနှစ်ရက်ဆွဲမတိုင်ခင်မှာဘုရားရှင်လှူဆောင်ထားပြီးတဲ့အရာတွေရှိတယ်အားရနဲ့ချိတ်ဆက်ပြီးတော့တခါလဲလိမ့်လာတဲ့နေရာကြီးအားလုံးက impermanent နေတဲ့ကိစ္စတွေဖြစ်တယ်နောက်ဘာပဲဖြစ်ဖြစ်ဒီကမ္ဘာဦးကျမ်းကเนาะဒီကျမ်းစာအားလုံးရဲ့ foundation ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ ဒီဆိုဆိုတာဂျားထဲမှာဂက်ဖြစ်နေတဲ့အရာလေးတွေကိုလဲကျွန်တော်တို့နှုတ်ကပတ်တော်နဲ့အညီနားလည်သဘောပေါက်ဖို့လိုတယ်။ဂျန်စာကတော့ဘုရားသခင်ဉာဏ်ပညာဖြစ်သလိုဘုရားသခင်ကအနာကတ်မှာဖြစ်မဲ့ຢာတွေကိုလဲကပောက်ဦးတဲ့ကဖွက်ထားပြီးသားဖြစ်တယ်။နောက်တစ်ခုကကျွန်တော်တို့ခရစ်ယန်နဲ့ပတ်သက်ပြီးတော့ပြောရမှာစဉ်းလူတော်မျက်မှောက်ကခရစ်ယန်ကိုဒါယေရှုခရစ်တော်ပေါ်လာတဲ့အချိန်ရှားမှာခရစ်ယန်တွေဖြစ်လာတယ်ဆိုပြီးတော့ဒီလိုမျိုးသတ်မှတ်တာရှိပါတယ်။ဆိုတော့ဒီသက္ကလုံညဆိုတော့မှန်တယ်။ခရစ်ယန်ဆိုသက္ကလုံညဆိုရင်တော့မှန်တယ်။ဘာကြောင့်လဲဆိုရင်ခရစ်ယန်ဆိုတဲ့သက္ကလုံကဒါခရစ်တော်ရဲ့ပုံစံ ခရစ်တော်အငဲစ so, ားတွေပေါ့ခရစ်တော်နောက်ကိုလိုက်တဲ့သူတွေเนาะခရစ်တော်နဲ့တူသောသူတွေကိုသူပေါ်ပြတဲ့စက္ကလောဖြစ်တယ်ဆိုတော့ဒါကရောခရစ်တော်ပေါ်ပြီးတော့မှတောင်းတဲ့စက္ကလောဖြစ်တယ်ဒါပေမဲ့လေဖျားသခင်အဲ့ခရစ်တော်ပေါ်လာပြီးတော့လူသားအားလုံးရဲ့အဖြစ်ကိုစေချောပြီးတော့เนาะယေရှုခရစ်တော်ကတေခြင်းကထမြောက်ပြီးရဲ့ပြီးတော့เนาะပြန်လှည့်ပြီးတော့ကောင်းကင်ပေါ်တက်ကြွခြင်းပြီးတော့တစ်ခါဒုတိယအချိန်ပြန်ကြွလာခြင်းဆိုတော့အခုเนาะကျွန်တော်တို့အခုနောက်ဆုံးအချိန်ကာလကိုကြော်ဖြတ်နေရတယ်ဒီနောက်ဆုံးအချိန်ကာလအဆုံပါယေရှုခရစ်တော်ဒုတိယအချိန်ပြန်ကြွလာမယ်ဆိုတော့အရာအားလုံးဟာ ရဲရဲရဲကပြင်ထားတယ်လေဆိုရင်ကဘာဦးအဆကိရေကဖြစ်တယ်။ဒါကိုသိဖို့လို့ဆိုတော့ကျွန်တော်တို့စမ်းစာကိုကြည့်တဲ့အခါမှာယောဟန်ယောဟန်ဆိုတာဓမ္မသစ်ကျမ်းမှာရှိတယ်။ယောဟန်အခန်းကြီး1တက်ငင်တက်ကတာယေရှုခရစ်တော်ကဖန်စင်းခြင်းမှာကိရေကပါဝင်ခဲ့တယ်ဆိုတဲ့အကြောင်းကိုပြောထားပြီးသားဖြစ်တယ်။เนาะအဆအုပ်တွေကဘာလို့ရှိရလဲဆိုတော့နှုတ်ကပတ်တော်ရှိတယ်။ထိုနှုတ်ကပတ်တော်ကဘုရားခင်ဖြစ်တယ်။เนาะအဲ့နှုတ်ကပတ်တော်ကလူဇာတိခံပြီးတော့ဒီလောကကိုကြွဆင်းလာတယ်လို့ပြောတဲ့အခါမှာထိုကဘာဦးအဆကိရေကအဆကိရေကအဆလို့ပြောတဲ့အခါမှာဒါကဘာတော်မှမရှိသေးဘူး။ ဖန်စင်းရဲဆိုတဲ့ရားလည်းမရှိသေးဘူးအချိန်ဆိုတဲ့ရားလည်းမရှိသေးဘူးအချိန်ဆိုတဲ့ရားကသူကเนาะဒါကျွန်တော်ဒီကဘာဦးချမ်းအရှိကเนาะအိုဗာဗျူအကြောင်းလဲလည်းမောင်လည်းထည့်ပြတယ်ကဘာဦးချမ်းပထမပိုင်းမှာကျွန်တော်ငွေငွေထည့်ပြထားနေရရှိပါတယ်အချိန်ဆိုတဲ့ရားပါဒီဖန်စင်းချင်းလုံးထွက်တဲ့ခါຈາກတော့မှနေ၄၄ ဒီကဘာကနေကိုပတ်တဲ့ပုံမှာမူတီးပြီတော့ကျွန်တော်အချိတ်တွေကိုတွတ်ကြတာဖြစ်တယ်။နောက်ကဘာပုံမှာရှိတဲ့အချိတ်နဲ့အာဂါတာထဲမှာရှိတဲ့အချိတ် ਆਂ လည်းမတူပြန်ဘူးเนาะ။ဒါကအလင်းရဲ့အ мян နှုံးနဲ့ခီးထွက်လိုက်မဲ့ဆိုရင်တပတ်တာကတပတ်တာလောက်တပတ်တော့ဒီကြာပြိမဲ့လေเนาะနောက်ထပ်တပတ်ပြန်လာတယ်ဆိုပါဆိုခီးထွက်သွားတယ်အလင်းနဲ့တပတ်ခီးထွက်သွားတယ်နောက်ထပ်တပတ်ပြန်လာတဲ့ခီးဈင်ရှိမှာနှစ်ပတ်လောက်ပဲကြာတဲ့အရာဟာကဘာမြေပေါ်မှာတော့ generation 3 40လောက်သူကကြာသွားတယ်။ဆိုတော့အချိတ်ဟာသူကနေရလိုက်เนาะဒီဆက်ဂျာရာတဲမှာဖြစ်ရင်နေရအလိုက်မူတီးပြီးတော့ အ chain တာမှမှုတွေကွာခြားတယ်ဆိုအ chain ဟာဘယ်ကနေပေါ်လာရလဲဖန်ဆင်းခြင်းကနေထွက်လာတာဖြစ်တယ်ဒါကြောင့်မို့အစဦးလို့ပြောတဲ့အခါမှာဒီကဗာဦးချမ်းဟောယောဟန်ဟောပြောတဲ့အစဦး beginning ဆိုတဲ့စကားလုံးတွေဟာဒါဟာเนาะကျွန်တော်တို့ဘာဖန်ဆင်းခြင်းမှာမရှိခင်ကတည်းကဖះရရှိပြီးသားဖြစ်တယ်ဖះခေတ်ကနေအကုန်လုံးစတာဒါကြောင့်ဖះခေတ်ကဘာပြောဆိုငါဟာ alpha omega ဒါဂရိစကားလုံးတွေရဲ့အစနဲ့အဆုံးကိုပြောတာဖြစ်တယ်မြန်မာလိုဆိုရင်ကာကြီးနဲ့အာအင်္ဂလိပ်လိုဆိုရင် a to စီဒါကျွန်တော်ဒီကြောင်းရလေးကိုတော့ကျွန်တော်ပြောခဲ့ပါတယ်ဆိုတော့ဒါကဒီພັນစင်းညနေပတ်သက်ပြီးတော့ကျွန်တော်ပြောမှာစွရင်ပြင်လေเนาะပြောစရာတွေကအများကြီးပဲเนาะအပြီမဟုတ်ဘူးဒါကြောင့်ကျွန်တော်တို့အဲ့တော့အသေးစိတ်တွေကျွန်တော်တို့တွားပြီးတော့မလေးလာပဲねเนาะကျွန်တော်တို့ဒီเนาะဒီခရစ်ယန်ကျွန်တော်တို့ကျွန်တော်တို့ရဲ့ယုံကြည်ခြင်းပေါ့เนาะခရစ်ယန်ရဲ့ယုံကြည်ခြင်းကိုအခြေပြုတ်တဲ့အဓိကအရာဖြစ်တယ်ယေရှုခရစ်တော်เนาะဒီကျမ်းစာထဲမှာကဗာဥကိရိယကဘယ်လိုပါဝင်ခဲ့လဲဆိုတဲ့အရာလေးကိုပဲကျွန်တော်ပို့ပြီးတော့ကျွန်တော်တို့အာယုံစိုက်ပြီးတော့တွားမှာဖြစ်တယ် ကဲဟိ <S <S ုပြီးကျွန်တော်တို့ဒီဖန်ဆင်းချင်းဆိုတဲ့အရာကိုအစပြူပြီးသွားတဲ့ခါမှာပေါ့နော်ဖရားသခင်ကဖန်ဆင်းခြင်းရဲ့နောက်ဆုံးနောက်ဆုံးမှာသူကဘာကိုလို့ဘာကိုဖန်ဆင်းဆိုလူကိုဖန်ဆင်းတယ်ဆိုတော့လူရဲ့ဖန်ဆင်းခြင်းမှာသူပထမဦးဆုံးစဖန်ဆင်းတာကသူကအာရန်ကိုစဖန်ဆင်းတာဖြစ်တယ်ဆိုတော့အာရန်ကိုကြတော့ဖရားသခင်ကနာမည်ပေးတာဖြစ်နေတယ်။ဒါပေမဲ့အေဝါကိုဖန်ဆင်းပြီးတဲ့အချိန်ကျတော့အေဝါကိုနာမည်ပေးတာကအာရန်ကပေးတာဖြစ်တယ်။နောက်တစ်ခုကဘောမရှိတိတ်ဆန်တွေကိုလည်းနာမည်ပေးတာကဘယ်သူလဲဆိုရင်အာရန်ဖြစ်တယ်။ဆိုတော့အာရန်ပေါ်မှာဖရားခင်ပေးတဲ့အခွင့်အာဏာ နော်အိုးဆိုးချင်းဆိုရ ையா ကသူကနေစရယ်ဆိုတော့ကျွန်တော်နားလေရသလိုနော်အာရန်ကိုဖြတ်စင်းပြီးသွားတဲ့အခါမှာဘုရားသခင်ကနော်ဒါလူဟာတယောက်တည်းမနေကောင်းဆိုရက်အဖရားသခင်ကဒီရောင်ကိုမြင်တဲ့အခါမှာသူနဲ့တော်တဲ့အထောင်မှဆိုပြီးတော့သူကလူမင်းမကိုဖြတ်စင်းတာဖြစ်တယ်ဆိုတော့အေဝါဆိုတဲ့မမ်မပေးခင်မှာလူမင်းမနော်လူယောက်ျားလူမင်းမဒီလိုပဲစာဖော်ပြရတယ်ဆိုတော့အာရန်ကိုသူကជីတော့အိတ်ချင်တဲ့အိတ်ဆေးပြီးတော့သူရဲ့ NaN ရုံချောင်းကိုယူပြီးတော့နော်ဒါအေဝါကိုလုတ်တယ်လို့ပြောတဲ့အခါမှာအေဝါဟာဘယ်ကထွက်လာလဲလို့ပြောရင် အာရင်စီကနေပေါ်ထွက်လာတာဖြစ်တယ်ဆိုတော့ဖျားရတဲ့အာရင်ကိုဆဖန်ဆင်းကလေးကအာရင်အแทးမှဘသူပါပြီးသားလေဆိုရင်အေးဝပါပြီးသားဖြစ်တယ်သို့တော်လည်းအေးဝအနေနဲ့မဟုတ်ဘူးလူမွေးမှအနေနဲ့မဟုတ်ဘူးတီကြာမဟုတ်ပဲလည်းသူတလုံးတော့ရတယ်ဒါပေမဲ့ထုတ်တလုံးတော့ရသေးသည်အာရင်ဖြစ်တယ်ဟုတ်ပြီနော်ဆိုအဲ့ဒီကနေမှသူကအေးဝဆိုတဲ့ဒီနော်ဒီသူ့ရဲ့ဇနီးတဲ့ဖြစ်လာမဲ့သူ့ကိုဘုရားရှင်ကဖန်ဆင်းပြီးတဲ့အခါမှာနော်သူတို့နှစ်ယောက်အကြဆာရမှာဖတ်တဲ့အခါမှာနော်ဘုရားကသူတို့ကိုမင်္ဂလာဆောင်ပေးလိုက်တယ်နော်လူရှိရာကို အာဒါလူမင်းမကိုခေါ်လာတဲ့ခါမှာသူတို့နှစ်ယောက်ကဒါဟုတ်နော်နှစ်ယောက်မဟုတ်တော့ဘူးတဲ့ကျန်းစာဘယ်လိုပြောလဲဆိုရင်တတားတကိုလေးဖြစ်သွားတယ်ဆိုတော့တလုံးတော့ရတယ်ဆိုအဲ့ဒီတလုံးတော့ရတယ်ဖြစ်ချင်းဆိုရအကြောင်းဘုရားရှင်ဘယ်လိုသတ်မှတ်လဲဆိုရင်အရန်ဆိုပြီးတော့ကျွန်တော်တို့သတ်မှတ်တာဖြစ်တယ်နော်လူယောက်ကြလူမင်းမကြားရတဲ့ခစ်ကြွန်းဝင်းမှုတွေအဲ့တော့အိမ်တော်ဆိုတဲ့အရာနောက်မိသားစုဆိုတဲ့အရာနောက်ဘုရားရှင်ရဲ့မြတ်တာကိုပေါ်ပြတဲ့အရာဘယ်ကစားလဲဒီမိသားစုအဒီနှစ်ယောက်ကြားနေရမှာစတာဟုတ်ဘုရားရှင်အုပ်စိုးခြင်းကိုပေါ်ပြတဲ့အရာကဘယ်ကစားလဲ ဒီလူယောက်ကြလူမိမကသူတို့နဲ့သက်ဆိုင်တဲ့ဘေးပတ်ဝန်းကျင်မှာရှိတဲ့ဖန်ဆင်းထားသောအရာများနဲ့เนาะဒါဆက်စပ်ချင်းဖန်ဆင်းထားသောအရာများနဲ့တော်ထီတွေးကိုင်းတွဲเนาะဒါလှုပ်ဆောင်ချင်းအာလုံးကနေပြီးတော့ပေါော်ပြနေတာဖြစ်တယ်ဆိုတော့ဘုရားသခင်ရဲ့သူ့ရဲ့သဘောတဘာဝရဲ့အာလုံးကိုเนาะသူကကဘာပေါ်မှာဘဲကနေပေါော်ပြတယ်ဆိုရင်အခုလူယောက်ကြလူမိမကတစ်ဆင့်ဘုရားသခင်ကပေါော်ပြဖြစ်တယ်ဒါကြောင့်မလို့ဘလို့ပုံစံနဲ့အသက်ရှင်ရမလဲဘလို့တွားလာရမလဲ တော်တရားတို့ဘယ်လိုချစ်ချွန်းဝင်ရမလဲဆိုရအရာတွေကိုအဓိကသိနေပေးတာဘယ်သူလဲလို့ပြောရင်အဲ့ဒီဖြန့်စင်းသောဘုရားရှင်ကိုယ်တိုင်ပဲဖြစ်တယ်။ဒါကြောင့်မလို့မိသားစုရဲ့အနှစ်သာရ source ကဘယ်မှာပဲရှိရဆိုရင်ဘုရားသခင်စီမှာပဲရှိသလိုဒီကမာကြီးနဲ့ပတ်သက်တဲ့အကောင်းဆုံးသောအကြံစီ၊မူလအကြံစီဉိမ့်တဲ့ချင်းဆိုရဲကအခုဒီကမာလုံးကတော့မျောလင့်တောင်တာတွေလိုခြင်းဉိမ့်ချမ်းချင်ဉိမ့်သက်ချင်းဆိုရဲဝါမြောက်ချင်းစစ်မှန်တဲ့ဝါမြောက်ချင်းဆိုရဲအရာ ဘဲကလည်းစီးစင်းလာတယ်ဆိုတော့အဖျားဘုရင်စီရလည်းစီးစင်းလာဖြစ်တယ်။ကျန်းစာကိုကြည့်မယ်ဆိုရင်ဘုရားခင်ကသူအမြဲတမ်းလိုလိုတော့အာရနဲ့အေဝါရုနဲ့မိသားအဖွဲ့တယ်ဆိုရအောက်တွေးရလိမ့်မယ်။ဆိုတော့ဒီအနေထားမှာနော်ဘသူကဒီဘုရားခင်အချန်စီကိုဖျက်စည်းဖို့ဝင်လာလေဆိုရင်စာရန်ဖြစ်တယ်။ဆိုတော့စာရန်အာစာရန်လိုရပြောပြောမာန်တ်လိုပဲပြောပြောနော်ဒီစာရန်သေးသူ့ရဲ့အပေါင်းပါတွေနဲ့တူသူကကောင်းငွေကနေ ကြာစင်းချင်းဆိုရဲတော့ဖျားသခင်မျက်မှောက်တော်ကနေပေါ့နော်သူကြာစင်းချင်းဆိုရဲရအောင်နော် Fallen Angels လို့တောင်အင်္ဂလိပ်စကားလုံးမှာသုံးတာပေါ့ဆိုတော့ကြာစင်းနဲ့ဒီကောင်းကင်တပံကြီးဟာကမာကြီးကိုမဖန်စင်းကင်ကလေးကသူတို့နော်ကြာစင်းပြီးတာဖြစ်တယ်လို့ကျွန်တော်တို့နှုတ်ကပတ်တော်ကိုကျွန်တော်လေ့လာတဲ့အခါမှဒီလိုပဲသဘောပေါက်တယ်ပေါ့နော်ဒီยาကိုလည်းကျွန်တော်တို့ဒီကျန်းစာကိုအထူးသင့်ကဘာဦးကျန်းနဲ့နော်တခြားကျန်းတွေကိုချိန်ထိုးပြီးလေ့လာတဲ့အခါမှာလည်းဒီလိုပဲကျွန်တော်နားလည်ရတယ်ကျွန်တော်တို့ကဒီခရစ်ယာန်တွေယုံကြည်ချက်ကဘာလဲဆိုတော့အများစုပေါ့နော်ယုံကြည်ချက်ကဘာလဲဆိုတော့၃ပါးတလုံးတော်ရတယ်၃ပါးတစ်စုဖခင် ဒီလိုမျိုးကျွန်တော်တို့ယုံကြည်တာဖြစ်တယ်ဆိုတော့ဒီဟာလေးနဲ့ပတ်သက်တဲ့ဒီကျွန်တော်ဒါအင်္ဂလိပ်စကားလုံးမှာဆိုရင်နောက်ပိုင်းမှာပြန်ပြီးတော့ဒီစကားလုံး ਨੇ တုံးလိုက်တယ် Trinity ဆိုတဲ့စကားလုံးကြီးကျမ်းစာထဲမှာတော့လုံးဝမပါဘူး။သို့တော်လည်းပဲ၃ပါဆိုတဲ့အရာကိုကျွန်တော်တို့ချမ်းပိုင်မြောင်းများစွာကထင်ထင်ရှားရှားဖော်ပြရတဲ့ကြောင့်မလို့ Trinity ဆိုတဲ့စကားလုံးကြီးကိုကျွန်တော်တို့အသုံးပြုလိုက်တယ်။အဲ့တော့အကဘာဦးချက်ခန်းကြီးတက်ငယ်တက်มาကလေးကเนาะအဲ့မှာဖျားသခင်သည်ဆိုတဲ့စကားလုံးပါတယ်เนาะအစာဦးနဲ့ဖျားသခင်ကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတယ်ဆိုတော့အဲ့ဒီဖျားသခင်ဆိုတဲ့စကားလုံးကြီးကတော့ Elohim ဆိုပြီးတော့ ဒါရေရဲ့เนาะစကကလုံးမှာသူ Elohim ဆိုရယ်အတိတ်ပဲသူကသုံးတာဖြစ်တယ်။ဆိုတော့ Elohim ကိုကောင်းကင်တမန်တွေလည်းသုံးနေဆော Fallen Angels နဲ့ပတ်သက်တဲ့အရာတွေလည်းသုံးနေတယ်။ဆိုတော့ Elohim เนี่ยတဘောတရားတော့သူကပို့ပြီးတော့အာသူကเนาะဒါကောင်းကင်ရဲ့တကူကိုဖော်ပြတဲ့เนาะဒီဘာလို့လဲတော့ Imbotal ပေါ့ဒီအရာတွေပို့ပြီးတော့ဖော်ပြတဲ့တရဲ့တီလို့လေအင်္ဂလိပ်လိုစကကလုံးမှာသုံးတာပေါ့เนาะဒီလူသားရဲ့အထက်ပို့ပြီးတော့တကူအာနာပုံမြင်ပါတဲ့အရာတွေပို့ပြီးတော့သူကသုံးတာဖြစ်တယ်။ဆိုတော့ဖရာသခင်အတွက်တခုတွေပဲ သုံးတော့မဟုတ်နောက်ပိုင်းမှာတော့ဘုရားသခင်ကသူ့ရဲ့နာမည် personal name ဖြစ်တဲ့ဒီနာမည်လေးကိုပေါ့နော်ရာဝေဆိုတဲ့နာမည်ကို तू ကစပြီးတော့ပေါ်ပြလာတယ်ဆိုတော့တွေ့ရတယ်နောက်ပိုင်းမှာတော့ဒါရာဝေဆက်စခလုံးကတော့ဂျူးလူမျိုးတွေအတွက်အင်မတန်မှတန်ရှင်းတဲ့စကလုံးဖြစ်တယ်ဘုရားရဲ့နာမတော့သူတို့နှုတ်ဆက်တာမထွက်ရဲဘူးဒါကြောင့်မို့သူတို့စကလုံးပြောင်းပြီးတော့ကြောင်းတော့တယ်အဲ့ဒါကတော့အဒိုနိုင်းဆိုတဲ့စကလုံးဖြစ်တယ်ဆိုတော့အဲ့တော့ဒီ Elohim ကလည်းကဘာပါဆိုအဲ Elohim เนี่ยတာဝန်တရားကြီး तू က proof ရဲ့ဖြစ်တယ်အင်္ဂလိပ်လိုဆိုရင်အများကိန်းဖြစ်တယ်ဒါကြောင့်မို့အများကိန်းတောတော်လည်းပဲ तू က သူက sandals မှာပြန်ရေးတဲ့ခါကျတော့သူကတဆူတဲ့ပုံစံမျိုးနဲ့ပြန်ရေးတယ်။ဒါကြောင့်မလို့အင်္ဂလိပ်စကားလုံးမှဆိုတော့ god create ဆိုရက် s လေးပါတယ်เนาะဒါအင်္ဂလိပ်စာ grammar ကိုလေ့လာမှဆိုရင် god ဆိုတဲ့အရာကအ ਨੇ ကိန်းဖြစ်တယ်ဆိုရင် create မှာ s လေးထည့်ပေးရတယ်။ गे လိုအရှိရာသုံးတဲ့ god ကအများကိန်းဖြစ်တယ်ဆိုရင် create မှာသူကเนาะ s ထည့်ပေးစရာမလိုဘူးပေါ့เนาะအဲ့လိုအဲ့လိုပုံစံမျိုးဒါအင်္ဂလိပ်ရဲ့ဒါ grammar တိဆောက်ပုံ sensitivity ဆောက်ပုံအဲ့လိုရှိတယ်ဆိုတော့ အာသူရယ် grammar ဒီစောက်ပေါုံရရပြောမယ်ဆိုရင်သူကအများကြီးတုံးထားပြီးတော့တကယ်တကယ်ကျတော့ create မှာကျတော့ s သုံးတယ်ဆိုတာ grammar ရရပြောမယ်ဆိုမှားတယ်ဒါပေမဲ့လေသူကဘုရားသခင်ဒီ၃ဘာတဆူတယ်ဘုရားဖြစ်တဲ့ကြောင့်မလို့ god ဆိုတဲ့နေရာမှာသူကတဆူတဲ့အနေနဲ့ယူလိုက်ပြီးတော့ god create ဆိုတဲ့စကားလုံးလေးကိုသုံးတာဖြစ်တယ်ဒါကတော့ကျွန်တော်တို့ grammar ရတော့လေကောင်စကားလုံးဒီစောက်ပေါုံရတော့လေကောင် now အိမ်ဘူးရင်းစကားလုံး elohim ကပါတယ်အများကြီးဆိုတဲ့အကြောင်းကိုကျွန်တော်ကဖော်ပြခြင်းအဖြစ်ဘုရားသခင်ဟာနော်ဂမီးတော်တားတော့တန်ရှင်တော်ဝိညာဉ်တော်အဖြစ်တွေ့လုံးတော့ရတယ် ဖန်ဆင်းဂျေမာကလေးဆာပြီးတော့အတူလှုပ်လှုပ်တယ်ဆိုတော့ကျွန်တော်သိရပါတယ်။ဒါလေးလည်းကျွန်တော်เนาะတရှင်တော်ဝိညာဉ်တော်ရဲ့ဤပေါ်မှာလှုပ်ရှားခြင်းဆိုတဲ့အရာလေးကိုလည်းကျွန်တော်ဒါဒါကဘာဦးချက်ခန်းကြီးနှစ်မှာပါတဲ့အရာဖြစ်တယ်เนาะ။ဆိုတော့ဒီအရာကိုလည်းကျွန်တော်ပြောခဲ့ပြီးပါပြီ။ကြဲအဲ့တော့လူကိုဖန်ဆင်းတာဆိုငါတို့နဲ့ပုံသဏ္ဍန်တူတဲ့လူကိုပြောတဲ့အခါမှာလူရဲ့ပုံသဏ္ဍန်ဟာเนาะဘယ်လိုပုံစံမျိုးလဲဆိုတော့ဖျားသခင်ရဲ့ပုံသဏ္ဍန်မျိုးဖြစ်တယ်ဆိုတော့ကျွန်တော်သဘောပေါက်ဖို့လိုတယ်။အာ နောက်နောက်တစ်ခုပါတိရအောင်လေဆိုကပောက်ကြောင်းလေးလာတဲ့ခါမှာနော်ကောင်းကင်နဲ့ဖျားသိကေဖန်ဆင်းတဲ့ကောင်းကင်တမန်ကြီးကိုဖျားသိကေဘယ်လိုသုံးလဲဆိုဖျားသိကေတားတယ်ဆိုရဲစကလုံးလေကျွန်တော်တို့သုံးတယ်ဆိုတော့လေနားလေရတယ်နောက်တစ်ခုအဲကပောက်ကြံတဲ့မှာပဲပါတယ်အ초ဆုံးစကလုံးနေမှာအီလိုဟင်းဆိုစကလုံးသုံးပြီးတော့ဖျားသိကေဆိုတဲ့ပုံစံမျိုးသုံးတဲ့အရာကတကယ်တော့ကောင်းကင်တမန်ကြီးကိုပြောတာဥပမာပြောပြမှာဆိုရင်ဒါ आरएन စီကိုလာပြီးတော့နော်ရောက်လာတဲ့ကောင်းကင်တမန်ကြီးဆိုရင်ဒါဟာဒါအီလိုဟင်းဆိုတဲ့ကကလုံးမျိုးတွေကိုသူကသုံးနော်ဒါသုံးတဲ့ညာလေးရှိသလိုဒီခါနောက်ယာကုတ်က နော်ကောင်းကင်နဘာနဲ့သူကနဘာလုံးနေဆိုရပြာเนาะအဲ့ဒါကိုတခြားသော translation မှာဘုရားကလည်းနဘာလုံးနေလို့လည်းပေါ်ပြတယ်တကယ်တော့ဘသူပဲလဲဆိုတော့ကောင်းကင်တမန်ပဲဖြစ်တယ်ကြည့်ကျွန်တော်တို့ဆက်ပြီးတော့တွายအောင်เนาะအဲ့တော့အခုကိုင်းနာနဲ့အာဘေလเนาะဒါကတော့ကျွန်တော်တို့ဒါနှစ်ယောက်ရဲ့နာမည်ကိုပထမဆုံးစတွေ့ရတာပေါ့เนาะတကယ်တော့အာရန်နဲ့အေဝါမှာဒါသုံးယောက်ဆိုပြီးတော့ကျမ်းစာထဲမှာဆက်ပြီးတော့ပေါ်ပြထားသလိုနောက်တစ်ခုကเนาะအာရန်နဲ့အေဝါတို့က နော်ကျွန်တော်တို့လိုနော်အသက်100ဘတ်ဝန်းကျင်မှာရှေးတဲ့လူတွေမဟုတ်ဘဲနဲ့ဆိုတော့ညစ်အကြကြီးအသက်ရှင်ကြတဲ့လူတွေဖြစ်တဲ့ကပောက်ကပောက်ဥမာတော့နော်အသက်ရှိဆုံးကတော့689နှစ်နော်မတူရှလားနော်ဒါသူရဲ့အသက်ဖြစ်တဲ့ဆိုတော့ဒါကပောက်ချက်မှရှိတဲ့လူတွေကကပောက်ချက်မှကပောက်ဥလုံးကအသက်ရှင်ကြတဲ့လူတွေကနှစ်၄00ရာနဲ့ခြေပြီးတော့အသက်ရှင်ကြတော့ဆိုတော့အဲ့ဒါနဲ့အေဝါကဆက်ပြတ်ကလေးတွေမွေးတယ်တိုးတော်လေးပဲဂျမ်းစာကတော့ပါပဲမှတ်တမ်းတင်လဲဆိုတော့နော်ဂိုင်းနာအာဘီလာနဲ့နောက်တဲ့ရှေးသားဆိုတဲ့နာမည် တို့ကောပဲကျွန်တော်တို့မတမ်းနေတယ်ဆောခဏနေကျွန်တော်တို့ဒီ family trees เนาะဒီဒီပုံလေးကိုလည်းကျွန်တော်ကြည့်ရအောင်အဲ့တော့အခုဒီဇလန်းလေးတော့ကျွန်တော်အာလောရင်းနှီးပါတယ်เนาะကိုင်းနာနဲ့အာဗေလာမှာเนาะကိုင်းနာအာဗေလာကိုတတ်လိုက်တယ်ဘာကြောင့်တတ်လဲဆိုရင်เนาะသူကိုင်းနာရစ်ပူဇော်တဲ့အရာကိုဘုရားသခင်ကလက်မခံပဲねအာဗေလာရဲ့ရစ်ပူဇော်ခြင်းကိုလက်ခံဘာကြောင့်လဲလို့ပြောရင်ဘုရားသခင်ကအာနဲ့အေဝအေနွေငါထွက်ကလေးကသူကသူ့ရဲ့နီးလန်းကို填ပေးလိုက်ပြီးသားဖြစ်တယ်ကျသောဒါမှာဖတ်မှာဆိုရင် အဲ့နဲ့ဧဝါရုကသတို့ရဲ့ကိုခံတာကိုလုံချုံမှုအရင်တွေသူတို့ကเนาะအယွတ်အာဖြစ်เนาะတေမောပတ်တဖမ်းမယ်အယွတ်အာဖြစ်သူတို့ကအုပ်ဖို့စ조사ကြပြီမဲ့လေဘုရားသခင်ကသူတို့ကိုဗာလောက်ပြီးလဲဆိုရင်เนาะအဲကသူကဂျက်စာမှာခန်းကြီးတော့ငယ်27မှာထာဝရရှင်ဘုရားသခင်တိလဲလူလင်မယားဖို့တရေဖြစ်ဝတ်လုံကိုလောက်၍လုံချုံစီတော်မူ ਈ သရေနဲ့ဝတ်လုံကိုလွတ်တယ်လို့ပြောလောက်တဲ့အခါမှာဒီတရေဟာအကောင့်ကောင်တတ်ရတဲ့ရာတစ်ခုဖြစ်တယ်ဟုတ်ပြီနော်ဆိုတော့ ဆုံးနားလေရကသိုးငယ်လေးကိုတတ်လိုက်မယ်သိုးကိုတတ်လိုက်မယ်အဲ့ဒီအခြေ ਨੇ သူတို့ကိုခြုံစီတယ်ဆိုတော့အဲ့ဒီကိစ္စရဲ့ဘုရားရှင်ကပြောထားပြီးသားလေဆိုတော့လူသားရဲ့အပြစ်အတွက်လောကအားလုံးမှာယေရှုခရစ်တော်ရဲ့အသွေးကိုတောင်းလောင်းပြီးတော့အသိခံဖို့ရန်ဒီလောကကိုကြွလာမှာလေဆိုတော့အဲ့ဒီโจတင်ပြီးတော့เนาะအဲ့ဒီဖြစ်လာမယ့်အရာကိုโจတင်ပြီးတော့ဘုရားရှင်ကပရောဖက်ပြုတ်သလိုဒီနေ့အဖြစ်ပြောရမှာဆိုရင်လူသားရဲ့အရှက်လူသားရဲ့ညစ်ညူးခြင်းเนาะဓာတ်တွေအားလုံးအပြစ်အားလုံးကို တို့ကကေတဲ့ချင်းအဖြစ်လွှမ်းချုပ်မယ်ဖျားရောက်ခင်ဖြောက်မှတ်ချင်းအဖြစ်လွှမ်းချုပ်မယ်ဆိုတဲ့အကြောင်းပေါ်ပြပါးပြီးသားဖြစ်တယ်ဆိုတော့အရင်နေ့ဧဝကအရင်ဦးရင်နေရထွက်လာကြတယ်သူကဘာသဘောပေါက်ပြီးလဲဆိုတော့ဖျားကိုကူကွယ်ဖို့ဆိုရင်အခုအရှင်လူမျိုးနော်စကားပြောခြင်းမိသားဖွှဲခြင်းဆိုတဲ့ယဉ်ညဉ်ကြောင်းဝင်ခြင်းကိုမဲတော်အဲ့ရနေပုံတိုင်းရမတော်တတော်လုံးမရတော့ဘဲနေသူကနော်ရစ်ပူစော်ခြင်းအဖြစ်မယ်ဖျားကိုဆက်သွယ်လို့ရတယ်ဆိုတဲ့အကြောင်းသူတို့သဘောပေါက်ပြီးသားဖြစ်တယ်လို့သူရဲ့တားလိလို့သူကတင်ပေးပြီးသားဖြစ်တယ်လို့ကျွန်တော်နားလဲရတယ်။ဒါကြောင့်လဲနော်အာဗီလာက တူအဖေမေစီကတင်ယူခဲ့တဲ့အားနဲ့ဧဝစီကတင်ယူခဲ့တဲ့ရစ်ပူစော်ခြင်းတိုင်းမှာသူကလုဆောင်တာဖြစ်တယ်ဖရားသခင်ကိုသူကကိုးကွယ်တာတကယ်တော့ဖရားသခင်ကသူကလူရဲ့အပြစ်ကိုအသွေးအပြစ်ဆေးကြောခြင်းဘာကြောင့်လဲဆိုတော့လူရဲ့အပြစ်ဟာဘယ်မှာတည်လဲဆိုရင်သူကအသွေးမှာဖြေတာဟုတ်ဆိုတော့เนาะလူယောက်ျားလူမိန်းမတိုင်းပေါင်းပေါ်ပြီးတော့ရရှိလာတဲ့ break the day တဲ့เนาะအရာသေးကျွန်တော်ရဲ့မျက်စိတွေအုံနောက်တွေကျွန်တော်ရဲ့အယိုးတွေကျွန်တော်ရဲ့လက်ချေတွေမထွက်ခင်မှာအရင်ဆုံးစပြီးတော့ဖြစ်တဲ့အရာဘာလဲဆိုတော့အသက်ဆိုတော့အဲ့ဒီเนาะပြောမလို့ဆိုရင်အသက်ကို ဖြစ်စီတဲ့အဲ့အသွေးဆက်လေးကနေစတာဖြစ်တယ်လူပုံစံလည်းမပေါ်သေးဘူးဘာမျက်စီမှာဘာအုံနှောက်မှာဖြစ်ဖြစ်ဘာခေါေါဥခေါင်းကိုခဏဆိုခွဲလို့မရသေးတဲ့အဲ့အလုံးအသွေးအဆက်လေးဖြစ်တဲ့အချိန်မှာဘာနဲ့စတာလဲအသွေးလေးကစတာだကြောင့်မလို့လူရဲ့အတတ်ဟာလူရဲ့အတတ်ရှင်ခြင်းဆိုဘယ်ကဆက်လာလဲအသွေးဆက်လေးကစတာだကြောင့်မလို့အတတ်ဟာအသွေးမှတည်တယ်ဆိုတော့လူရဲ့အဖြစ်ကြောင့်မလို့နော်လူဟာဘာလောကလဲဆိုရင်ကိုရဲ့အသွေးအားဖြင့်ဒီအသွေးအားဖြင့်ပြန်ပြီးတော့အဖြစ်ဆီကြောခြင်းဆိုရရာကို လို့ဆောင်ရတာပြတယ်ဆိုတော့အဲ့ဒီဘုရားသခင်ရဲ့ဒီနီလန်းပေါကြွားမှာဆိုရင်เนาะဘုရားသခင်ရဲ့အပြည့်စစ်ကြောတဲ့နီလန်းကိုဆိုတော့ကိုင်းနာကတူကမလိုက်တာပဲ ਨੇ သူကသူရလဲမှာလောက်တဲ့အသီးဏန်တွေသူကယူလာဆိုတော့ဘုရားသခင်ကလက်မခံတဲ့အခါကျတော့စံစာချက်ကဘာပြောလဲဆိုရင်ဘုရားသခင်ရဲ့မယူတာပေါ့เนาะတကယ်တော့ကိုင်းနာကနောင်တရရမှာဆိုရင်နောင်တရလို့ရတယ်တိုးတော်လေးပဲသူရစိတ်သဘောထားခိုင်းမှာလဲဒါကြောင့်လည်းနောက်ပိုင်းကိုကြည့်တဲ့အခါမှာကိုင်းနာစီကနေပြောသောစိုးညစ်တော်လူတွေကပေါ်ထွက်လာလို့ဆိုကျွန်တော်တွေ့ရ နော်ဘောင်ဂျန်ခန်းကြီးလေအငယ်ခုနှစ်မှာတင်းသည်ကောင်းမွန်ဆိုတာပြုတ်လင်အခွင့်မရလောဒါဘုရားပြောတာကောင်းမွန်ဆိုတာမပြုတ်လင်အပြစ်ဖြေသောရစ်កောင်သည်တက္ကနာမှာဝုလျရရှိနော်တကယ်တော့ကောင်းမွန်ဆိုတာပြုတ်တယ်ဆိုရာဒါအတူရအဖြစ်ပူဇော်ခြင်းနော်ဒါဟိုပြောနေတာဖြစ်တယ်ဒါပေမဲ့မင်းကောင်းမွန်ဆိုတာမပြုတ်ဘူးဆိုရင်လဲတဲ့အပြစ်ဖြေသောရစ်ကောင်သည်တက္ကနာမှာဝုလျရရှိသူသည်တင်းအလိုတို့လိုက်၍တင်းသည်သူ့ကိုအိုးဆိုးရအီဟုခိုင်းနှောက်မင်းတော်မို့ဤဆိုတော့နော်တကယ်တော့ဘုရားသခင်က ဒါကာရင်နာအခွင့်ရေးပြည့်တယ်တိုးတောလဲပဲကာရင်နာကကောင်းပါတယ်နောက်ဆုံးမှာပါဖြစ်တယ်ဆိုရင်သူ့ရည်ညီဖြစ်တယ်အာဗီလာကိုသတ်လိုက်တယ်ဆိုတော့ဒီကောင်းတော်သူဖိယားသခင်ကိုကိုးကွယ်တော်သူကိုနော်ဖိယားသခင်ကိုစန့်ကျင်တော်သူကတတ်ချင်းဆိုရယ်အဲ့ဒီကိစ္စရယ်ဆက်ပြီးတော့အခုချိန် ठी ပဲဖြောင်းပတ်တော်သူကိုဆိုးရုပ်တော်သူများကညှဉ်းပန်းနှိပ်စက်ခြင်းတတ်ဖြတ်ခြင်းဆိုရယ်အရာတွေဟာနောက်လျှောက်ဖြစ်လာတယ်ဆိုတော့တမိုင်းကိုကြည့်လိုက်ပါကပ္ပာတမိုင်းတစ်ခုလုံးနော်ကောင်းတဲ့လူကတတ်တဲ့ဆိုတော့မဟုတ်ရှင်းကောင်းတဲ့လူကိုပဲဆိုးတဲ့လူကတတ်ချင်းဆိုရယ်အရာ အဲရနိစပါပြီပေါ့တော့ရောဖြစ်လာတဲ့ရာဖြစ်တယ်။ဆိုတော့အာနောက်ဆုံးမှနော်နောက်ထပ်သားတယောက်ဖြစ်တဲ့ရှေ့သားကနေပြီးတော့ဖျားရခက်ဆက်လက်ပြီးတော့နော်သူကသူ့ကိုယုံကြည်တဲ့လူသူ့ကိုကိုယ်ကိုွယ်တဲ့လူသူ့နောက်ကိုလိုက်ဖို့ဆုံးဖြတ်တဲ့လူတွေကိုဖျားရှင်ဆက်လက်ပြီးတော့ပေါ်ထုတ်တယ်ဆိုတော့ဇေယရတို့တွေ့ရတယ်ပေါ့နော်။ဆိုတော့မသက်ခန့်ကြီး23ငွေ35မှာဆိုရင်နော်ယေရှုခရစ်တော်ကဘယ်လိုတော့ပြောလဲဆိုတော့ထို့ကြောင့်ဖြောက်မှတ်တော်အပေးလိုက်အသွေးမှာစာ၍အသွေးဘိမ့်မှန်တော်နဲ့ညစ်ပလင်ဤအကြာနိုင်သင်တို့တတ်ကြသော ပါရကီဒာ zakri အသွေးတိုင်အောင်မျိုးကြီးပေါ်နိုင်သုံးပြသည်မတော့သူတော်ကောင်းတို့ရဲ့အသွေးသည်တင်းတို့ကောင်းပေါ်သို့ရောက်နေပြီ။ဒါကြောင့်နော်အာပီလာကိုဘုရားရှင်ကဘယ်လိုသတ်မှတ်လဲဆိုဖြောင်းမှတ်တော်သူလို့သတ်မှတ်တယ်။နော်ဒီအာရန်ရဲ့နော် family tree ကိုကျွန်တော်ကြည့်ရအောင်နော်သူအာရန်ငာနေပြီးတော့အဲ့ဒီမှာနော်ဒါသုံးယောက်နော်ဂိုင်းနာရဲ့အာပီလာရဲ့နောက်တစ်ခုကရှေတာရဲ့ဆိုတော့ကျွန်တော်တွေ့ရလိမ့်မယ်။ဆိုတော့နော်နောက်ဆုံးမှတော့ဂိုင်းနာရဲ့နော်အာဒီမျိုးရိုးဆက်ဆက်ကတော့လုံးဝနော်ကိတ်ဆုံးသွားတာပေါ့နော်။သူသူမှမျိုး တွေ့မျိုးစွစေမဆက်တော့ဘယ်နဲ့ရပ်သွားလဲဆိုတော့ကျွန်တော်တွေ့ရတယ်လို့အာဗီလာကတော့သူအသက်ခံရတော့ကျွန်တော်တို့သူစီဘာမှထွက်မလာဘူးဒါပေမဲ့ရှေတစီကနေပြီးတော့လူသားမျိုးတွေပဲဆက်လက်ပြီးတော့သွားပြီးတော့နောက်ဆုံးမှအဲ့ကနေပြီးတော့အာနော်အေးเนาะကျွန်တော်ပေါ်ထွက်လာဖြစ်တယ်အဲ့တော့ကျွန်တော်ကျန်းစာဖတ်တဲ့ကာမှာနည်းနည်းရှုံနိုင်တဲ့အရာတစ်ခုကတော့နောက်ကိုင်းနာစီကနေပြီးတော့ကျွန်တော်တွေ့ရတာ A9 ဆိုတဲ့အရာနဲ့ နောက်တစ်ခုကကြတော့เนาะရှေတာရဲ့မျိုးရောကနေပြုတ်တခါအေးနောက်ဆွဲအရာပေါ်လာတယ်အေးအေးနောက်မြောက်ကမတူဘောเนาะဒါပေမဲ့စန်းစာတွေဖတ်တဲ့ခါမှာနာမည်တစ်ခုကသွားပြီး2နဲ့တောင်လောရောထွေးသွားနိုင်နေတာကြာတော့နား၄3ထားဘို့ဖြစ်တယ်ဆိုတော့အဲ့ဒီအေးနောက်ကနေမှာเนาะမတူရှက်လာနော်အသက်အရှိဆုံးသူဖြစ်တယ်ဆိုတော့အေးနောက်ကတော့ဘုရားခင်ကเนาะသူ့ကိုဒီခါလေဘုရားခင်နှစ်ပေါင်း300เนาะသူเนี่ยသူသွားလာပြီးရဲ့ခါမှာအဲ့လေเนาะဘုရားရှက်သူ့ကို အတ်ပတိပဲနဲ့နော်သူကဒီမြေကြီးပေါ်မှာတည်တာမဟုတ်ပဲသူကခြီဆောင်နေဆိုတဲ့အရာကျွန်တော်တွေ့ရတယ်ဖိအားကတိမ့်อยู่တယ်ဆိုတဲ့စကားလုံးလေးကိုကျွန်တော်တွေ့ရပါတယ်ဆိုတော့ဒီညာကလည်းဘာကိုကြိုပြီးတော့ပရောဖက်ပြုနေလဲဆိုရင်ဖိအားပခင်တဲ့သွာလာတော်သူတွေပြောပါမယ်ဆိုဖိအားတဲ့ကဖျောက်မှတ်တဲ့လူတို့တတ်မှတ်သောယေရှုခရစ်တော်ကိုယုံကြည်သောသူများကိုနော်သူကသိမ်းဆဲခြင်းခြီဆောင်ခြင်းတို့တရားနော်တို့တရားကျရင်မကြွလာခင်မှာခြီဆောင်ခြင်းဆိုတဲ့အရာကိုလှုပ်ဆောင်ပေးဆိုတဲ့အရာကိုကြိုပြီးတော့နော်ပရောဖက်ပြုထားခြင်းဖြစ်ပါတယ်ဆိုတော့ဒီဂျာစာလေးမှာနော်ဟို ဖြစ e. ်ပ er ြတ er ဲ့အဖြစ်ပြတဲ့အားလုံးဟာခရစ်တော်အဖြစ်အကုန်လုံးပြည့်စုံလာဖွင့်အလုံးကဒီចမ်းစာတွေမှာជூတင်ပြီးတော့ផលပြပြီးသားဖြစ်လေဆိုတော့ကျွန်တော်တို့နားလဲရတယ်ကြဲအဲ့တော့အခုအဲ့ဒီကနေပြီးတော့ကျွန်တော်တို့เนาะノエイဆိုတော့បေါ်လာတာបို့ဆိုတော့ノエイရဲ့ခက်ကလာကိုយកလာတဲ့ခါမှာသိရမဲ့တစ်ချက်ကဘာလဲဆိုတော့ကျွန်တော်တို့ data ノエイကိုយកပြီဆိုရင်ရေလွှမ်းမိုးခြင်းအဖြစ်ဘုရားသခင်အလူသားကိုတရားစီရင်နေဆိုရရလေးကိုကျွန်တော်တို့သိရတယ်အဲ့တော့ノエイမှာကြတော့သူကသားတော်ရှိတယ်เนาะအာရှေမဟာမရာဖက်ဆိုတဲ့သားတော်ចောင်ဖြစ်တယ်ဆိုတော့ ဒီသား၃ယောက်မွေးတဲ့အချိန် ठी ပေါ့နော်သူကဘသူအသက်ရှင်သေးလဲဆိုရင်သူကမတုရှလာကအသက်ရှင်သေးတယ်မတုရှလာက969နှစ်ကိုဆိုတော့အေးနောက်ကိုတော့ဘုရားရှင်ကဒီခါလေသူကနော်အချင်းရှင်လက်လက်ခြီဆောင်သွားတယ်ဒါပေမဲ့သူကမတုရှလာကကြတော့နော်သူကဒီနော်အေးသူရဲ့သား၃ယောက် ठी သူကမိတာပေါ့အဲ့တော့စိတ်ဝင်စားစရာကောင်းတဲ့အချက်က ဒါကအင်းအောင်ရဲ့ခက်ကာလာအချိန်နော်နောက်တခါကမသူရှလာရဲ့ခက်ကာလာအချိန်နော်ရဲ့ခက်ကာလာအချိန်ရောက်တဲ့အချိန်မှာနော်ကပမကြီးကအင်မတန်မှစိုးညစ်ခြင်းဆိုအရာကိုဖြစ်နေတယ်ဖရားကဲရှင်းပေါ့မှာလူတွေကမိုက်မဲသောအဖြစ်တွေကိုပြုကြတယ်ဆိုတော့ကျွန်တော်တို့ဒါလေးတွေတွေ့ရတယ်အဲ့တော့အထူးပြေမှာတွေ့ရလဲဆိုရင်ကျွန်တော်ကပအောင်ကျန်းခန့်ကြီး6မှာရှိတဲ့အရာလေးကဖြစ်ပြက်လေးရပါတော့ဒါမေကုန်းထုတ်เสียဖြစ်တယ်ကပအောင်ကျန်းခန့်ကြီး6ကိုနော်ရောက်လာတဲ့အခါမှာ အငယ်၁နှစ်သုံးပါမြကြီးမျက်နာပေါ်မှာလူတို့ဒီများပြ၍သမိများကိုလည်းရကြာတော့ခါဘုရားသခီတားတို့ဒီလူသမိတို့ထားအကြောင်းကိုမြင်၍ကိုစိတ်ရှိတိုင်စုံဖက်ကြဤသာရဘုရားကလည်းငှာဝိညာဉ်ဒီလူတို့တွင်အစင်မဆုံးယောက်အเจ้าမူကလူတို့ဒီအသားဖြိအသားလို့ပြောတဲ့ခါမှာသူတို့ကနော်ဒါမော်တယ်ဖြစ်တယ်ဆိုရစကားလုံးလေးပေါ့နော်အင်မော်တယ်မဟုတ်ဘူးအင်မော်တယ်ဆိုတာကဒါကောင်းခဲ့တဲ့မနေ့ကိုပြောတဲ့ပုံစံမျိုးအเจ้าမူကလူတို့ဒီအသားဖြိသူဤတည်တန်းဒီလဲ အနှစ်120ဖြစ်စေခုမိတ်တော်မူညောအသက်120ရှိစေသောဆက်ကလုံးညတရားလာတော့ဘို့ထိုလ်ကာလာနိုင်ညကြီးပေါ်မှာကိုကြီးမသောသူအချို့ရှိကြဤထုံနောက်နိုင်လဲဘုရားသခင်တားရိုသည်လူသမီးတို့နဲ့ဆက်ဆန့်၍ရသောတားရိုသည်အာကြီးသောသူရှေးကာလာမှာစာပြီးကြော်ဇော်သောသူကြကြာဤဆိုတော့ဒီမှာ Giant ဆိုဆက်ကလုံးစာပြီးတွေ့ရတယ်ဆိုတော့လူဘလူးတွေပေါ့နော်ဆိုတော့အဲ့ Giant ဆိုပုံစံဘလူးပုံစံဖြစ်လဲဆိုကျွန်တော်တို့မသိနိုင်ဘူးအဲ့တော့သူကကောင်းငင်တမန်နေ နော်အဲ့တော့ကြာစင်းသွားတဲ့ကောင်းကင်တမန်ဘုရားနဲ့တူရှိတဲ့ကောင်းကင်တမန်အားလုံးကိုနိုကဘတ်ချာသာဘုရားသခင်သားလို့ပုံမင်အားဖြင့်တတ်မှတ်တဲ့ဆိုဘုရားကဖန်ဆင်းထားသောကောင်းကင်တမန်တွေဖြစ်တယ်ဆိုတော့တို့တို့နားလဲရတဲ့ຢာကတော့အခုပေါင်းဖော်သောသူတွေဟာဒါဟာနဆိုမင်းလူစီဖာပေါ့ဗောက်ဒီစာတယ်နဲ့အပေါင်းပါတယ်သူကပြောခြင်းဖြစ်တယ်ဒါတော်တော်များများကသူသိပြန်ချမ်းသာပညာရှင်အားလုံးကဒီလိုပဲရေဘူးဒါဒီလိုပဲနားလဲပါပဲအာဘာကြောင့်လဲဆိုတော့ဘုရားသခင်အနာမရှိတဲ့ကောင်းကင်တမန်တွေကကြတော့ဘုရားသခင်အခွင့်မရှိပဲဘာမှလုပ်လို့မရဘူးတို့တော်လည်းပဲအခုဒီရည်နေပေါ်ထွက်လာတဲ့ နော်သူတွေအလုံးဟာနောက်ပိုင်းမှာစိုးညစ်တော်သူတွေဖြစ်လာတယ်ဆိုတော့ဒီចမ်းပိုက်ပြီးတာနဲ့အခန်းငယ်ငါးရောင်းလာတဲ့ခါမှာညီကြီးပုံမှာလူအပစ်ကြီးတွေ့သူ씩ရုံးလုံးအကြံစီရှိမြောက်တိအစင်မပြတ်စိုးညစ်ခြင်းတသက်တာရှိကြောင်းကိုဘုရားသခင်သိမြင်တော်မူလင်းညီကြီးပုံမှာလူကိုဖန်ဆင်းတော်မူဒီကိုနောင်တရယူနှတ်လုံးတော့ပူပန်လဲရှိတော်မူခြင်းစာရဲမှာတကယ်ကိုဝမ်းနည်းစရာအကောင်းဆုံးចမ်းပိုက်တစ်ပိုင်းကတော့ဒါပဲဖြစ်တယ်ဘုရားသခင်ကလူကိုဖန်ဆင်းတာနော်နောင်တရတယ်ဝမ်းနည်းတယ်ဆိုတော့ဒီအချက်လေးကိုခြေချခြင်းအဖြစ်လေဘုရားသခင်ကလူတွေရဲ့ဆုံးဖြတ်ချက်အပေါ်မှာ တံမိုးထားပြီးတော့လူတွေဆုံးဖြတ်ချက်ကဘာမှသူကပြန်ပြီး onner လုပ်တယ်ဆိုတော့သိရတယ်လူဆုံးဖြတ်တဲ့အတိုင်းအဲ့ဒါကိုအခွင့်ပေးတယ်လူဆုံးဖြတ်တဲ့အတိုင်းဂုံပြုတ်တဲ့နေရာကိုခရရှင်ဂုံပြုတ်တယ်ဆိုတဲ့နေရာကိုကျွန်တော်နားလေရတယ်ဆိုတော့ဘုရားသခင်ကလူတွေကိုဆက်ရုပ်ပုံစံမျိုးနဲ့ဖန်ဆင်းထားတာမဟုတ်ဘူးเนาะသူက free way ဆိုတဲ့ကိုပိုင်းဆုံးဖြတ်ချက်လွတ်လွတ်လပ်လပ်ဆုံးဖြတ်ချက်မျိုးပေးထားတယ်အဲ့တော့စိုးညစ်တဲ့အရာတွေဖြစ်လာဘာအကြောင်းစိုးညစ်တာလဲနတ်စိုးရိမ်တဲ့ပုံပေါ်လို့ဖြစ်တယ်အဲ့တော့ဒီမတိုင်ရင်ကလေးကဒီကာအီနာရဲ့မျိုးရိုးဆင်းဆက်မှာကအဲ့ဒါ၄ရှိပြီးသားဖြစ်တယ်ជីတန်းလောက်ဖက်တဲ့စိုးညစ်ချက်တသက်တာဖြစ်တယ် အားလို့ဆုံးညစ်ချက်တက်တက်တာဖြစ်တယ်လို့ပြောတဲ့ခါမှာဒီရတွေဘယ်ကလာတာလဲ။ဟောဒါနတ်ဆိုးနဲ့ပေါင်းဖို့ခြင်းနဲ့ထွက်လာတယ်ဆိုရောရမ်းထင်ရှာတယ်။နတ်ဆိုးဟာဘလို့ဒီအောင်ပေါင်းဖို့လဲ။လူရဲ့သမီးလို့ပြောတဲ့ခါမှာလားလူမိန်းမတွေနဲ့ပေါင်းဖို့တယ်ပြောမှဆိုရင်ဒါမေထုံတန်ဝါဒပေါ့နော်ဒီရကိုလှုပ်ဆောင်နေဆိုရောကျွန်တော်တို့နားလေရဒါဆိုရင်မိကုန်းတကူကဟာကောင်းကင်တမန်တွေဖြစ်ပြီးတော့ဆိုပါဆိုနတ်ဆိုးတွေဖြစ်ပြီးတော့နတ်ဆိုးကအဝိညာဉ်မဟုတ်ဘူးလား။ဘာကြောင့်လူတွေနဲ့နော်ပေါင်းဖို့နိုင်ရတာလဲ။မိင်္ဂလာဆောင်လို့ရတယ်ဆိုရောကျွန်တော်သင်စစ်သားမဲ့ဆိုရင် ကြမ်းစာတို့တောက်လျှောက်ဖတ်သွားတဲ့အခါမှာကောင်းကင်နမန်ကြီးကလေလူရဲ့ကိုခံနာနဲ့လူ깨ဆိုပဲเนาะလူတွေဂျာထဲမှာတော်လာလှုပ်ရှားတယ်ဆိုတဲ့အကြောင်းကျွန်တော်တို့သိရတယ်။ဒါတမဲတစ်ချမ်းအထိဒီညာကပါပီးသားဖြစ်နေတယ်เนาะ။ဆိုတော့ကြမ်းစာတွေကိုကြည့်တဲ့အခါမှာအမှတ်တမဲ့ဖြစ်နေတဲ့เนาะကျွန်တော်တို့ဟာကောင်းကင်နမန်ကြီးကိုအဲ့ခံမိတတ်တယ်ဆိုတဲ့အရာလေးပေါ့เนาะကျွန်တော်တို့ ဒီအာ so, so, exists, arrested, so းလေးကိုကျွန်တော်နားလဲရတယ်။အဲ့တော့ဒါကဓမ္မသိမ်မာမှာရှိတယ်မဟုတ်။ဒီကမာဦးဂျန်နီယာရှိပြီးသားဖြစ်တယ်။အဲ့တော့အာပရစီကိုလာတဲ့ကောင်းကင်ဓမ္မနေရလို့ပုံစံဖြစ်တယ်။နောက်တစ်ခုကတောတုံနဲ့ကောင်းမောရာကိုဖျက်ဆီးလာတဲ့ခါမှာကောင်းကင်ဓမ္မနဲ့ဘာကတခါလေလောတာရဲ့အိမ်ကိုသွားရဆိုရဲ့ဇလန်လေးသင်တိမာပါ။ဆိုတော့အဲ့မှာတစ်မျိုးတစ်မျိုးလုံးကလောတာအိမ်မှာလာပြီးတော့တောင်းဆိုကြရစုဝေးကြရဗာဗာစုဝေးကြရဗာကိုတောင်းဆိုရတာလေ။အဲ့ကောင်းကင်ဓမ္မနေနဲ့ဆက်ဆန့်ကျင်နေဆိုရအောင်။လာပြီးတော့တောင်းဆိုကြရဖြစ်တယ်။ဒါဆိုရင် အဲ့လိုလူတွေကတို့ယောက်ျားညင်ပြပြီးတော့တို့စိတ်ဆန္ဒတွေပေါ်ထွက်လာပြီးတော့တို့ကတခါတည်းအတူနေဖို့ရံအတွက်ဆန္ဒရှိရလောက်ဖြစ်ရတဲ့အရာကဘာလဲဆိုရင်ကောင်းကင်မင်းတွေကိုတို့ယောက်ျားညင်ပြရလို့ဖြစ်တယ်လူကဲတော့လူပုံစံတိုင်းမြင်နေရလို့ဖြစ်တယ်နောက်တစ်ခုကရာကုတ်ကကောင်းကင်တမန်နဲ့နပန်လုံးပြီးတော့နောက်တခါတည်းဟိုသူ့ကိုကောင်းကင်တမန်ကိုတခါတည်းအနိုင်ထက်နော် တော့မလွတ်တန်းဖက်ထားရဲဆိုတဲ့အရာလေးကိုကျွန်တော်တို့စမ်းစာနေမှာဖက်ရတဲ့အခါမှလေးဒါအံ့ဩစရာတခုမဟုတ်ဘူး။အဲ့တော့တင်ကဒီကောင်းကင်ဓမ္မန်နေပတ်သက်ပြီးတော့တန်တဲ့ရရရှိနေတယ်။ဒါကြီးကတော့မဖြစ်နိုင်ပါဘူးกว่าလို့သင်စဉ်းစားမဲ့ဆိုရင်တော့ဒီစမ်းစာတအုံလုံးเนี่ยပြဿနာတက်နေလေ။မသာဆိုစမ်းစာတအုံလုံးမကောင်းကင်ဓမ္မန်เนี่ยထောက်လျှောက်ပါနေတာဟုတ်။ဆိုတော့ကောင်းကင်ဓမ္မန်ဆိုတဲ့အရာကတကယ်ကိုเนาะကျွန်တော်တို့လူသားတွေအခုတကယ်ဟိုလူသားအနေနဲ့ကျွန်တော်တယောက်တယောက်မြင်ပြီးတော့เนาะတကယ်ကိုအစ်စ်တွေပါเนาะဒါတကယ် reality ပါလို့တတ်မှတ်ရတဲ့အနေထား အတိုင်းပဲကောင်းကင်တမန်တွေရ आले တကယ် reality နော်လူသားခြေထောက်မှာထော်လာလှူရှားနေဆိုတဲ့အရာကိုသူနားလဲရတယ်။ Okay ဒါဓမ္မဟောကောဓမ္မသိကောဖြစ်အဲ့တော့အခုအဲ့လောက်တောင်မှဒါဖုရားရှင်ကောင်းကင်တမန်တွေလှူဆောင်နိုင်နေဆိုရင်နော်ဒါနတ်ဆိုးရဲ့အပေါင်းပါတွေရ आले လူတွေ ਨੇ ဘာကြောင့်မပေါင်းဖော်နိုင်ရမှာလဲ။နော်တောတုံ ਨੇ ဂေါမောရမှာတောင်မှနော်ဒါလောတာစီလားကောင်းကင်တမန်နှစ်ပါး ਨੇ ပေါင်းဖော်ဖို့ရင်လှူဆောင်တဲ့အရာဖြစ်မြောက်နိုင်နေဆိုရင် အကူလူမိုင်းမရနေပေါင်ပေါ်ခြင်းဆိုတဲ့ຢာကလည်းနဆိုးအဖြစ်နဆိုးတွေကလုဆောင်ပါပဲဆိုတော့လုဆောင်တဲ့ကျစားအဖြစ်ကြီးမယ်ဆိုရင်အဲ့ဒီကနေပေါ်ထွက်လာတယ်နော်လူရဲ့မျိုးရိုးကလည်းပေါ်ထွက်လာမဲ့ပုံစံမဟုတ်တော့တဲ့ giant ဆိုတဲ့လူဘလူကြီးနော်ပေါ်ထွက်လာတယ်ဆိုတဲ့ຢာကကျွန်တော် ကြည့်ရတယ်သူတို့ပုံစံတွေဘလိုပုံလဲဆိုရအသေးစိတ်ကိုတော့ចန်းសាកမពោរပြတတ်အောင်နောက်ပိုင်းမှာတော့ကျွန်တော်တို့အဲ့ဒါအဲသဘောသဘာဝတွေအားလုံးเนาะနှက်ဆိုးနဲ့ပေါင်းပေါ်ခြင်းထွက်လာတဲ့ loop blue တွေရဲ့သဘောသဘာဝကိုကျွန်တော်တို့ចန်းសាကိုဆက်ပြီးဖြတ်တဲ့ခါမှာ इतिला ခီးစံမလဲတွေးရတယ်เนาะ hey ပြုံ hey ပြုံတောင်မာ hey ပြုံမြို့မာဘယ်သူវិញလဲဆိုအာနာကလူကြီးအာနာကလူဆိုတာက giant လို့ခေါ်တယ်နောက်ပိုင်း darwin ခစ်ကိုရောက်လာတဲ့ခါမှာလဲ နော်ကျွန်တော်ဂေါ်လီယံနဲ့တိုက်ပွဲဖြစ်တယ်ဂေါ်လေးမှာနောက်ထပ်နော်သူ့ရဲ့ညီကိုတွေထပ်ပြီးတော့ရှိပြန်သေးတယ်ဆိုတော့ဒါကသူ့ရဲ့နော်နှဆိုးနဲ့ပေါင်းဖော်ခြင်းကနေပြီးတော့နော်ထွက်လာရပြန်ဖြစ်တယ်ဆိုတော့ဒီຢာကတော့ရေထွမ်းမိုးခြင်းမတိုင်ခင်မှာနှဆိုးနဲ့ပေါင်းဖော်ခြင်းဖြစ်တယ်နောက်ပိုင်းဒါဝိတ်ခက်ကဒါလူဘလူးတို့ဟေပြုံမာရှိတဲ့အာဒါအာနာခလူတွေဆိုတော့ဒါရေလွမ်းမိုးခြင်းနောက်ပိုင်းမှာမှတခါနှဆိုးနဲ့တခါပြန်ပြီးတော့လူသားတွေကပြန်ပေါင်းဖော်ရင်ကနေပြီးတော့တခါပေါ်ထွက်လာတဲ့ကိစ္စတွေဖြစ်ပြန်ဖြစ်ပြန်တယ်ဆိုတော့ဒါလေးကိုကျွန်တော်တို့သဘောတရားလေးကို နာလေးဝေးကြီးတယ်။ဒါမို့ဒီတစ်ခါလေးမှာကျွန်တော်တို့ chance သာဖရတဲ့ကံမှာ loop blue တွေကဘယ်ရောက်ပေါ်ထွက်လာတယ်ဆိုရင်မေခွန်လေးရှိလာမယ်ဆိုရင် loop blue ဟာဒီလိုပုံစံနဲ့ပေါ်ထွက်လာတယ်ဆိုတဲ့အရာလေးကိုအဲ့ clue လေးပေါ့နော်။ဒီဖြန့်ပြချက်လေးကိုဒီ chance သာထဲမှာမှတ်တမ်းတွေပြီးရေးထားတာဖြစ်တယ်။ကဲဟုတ်ပြီ။ဆိုတော့နော်ရေးရဲ့အာအချိန်ကာလမှာမြေကြီးကပုံစံတဲ့နော်ဘုရားသခင်ကစိတ်နှလုံးပူပန်နော်။ဘုရားကစိတ်နှလုံးပူပန်နေမြေကြီးကိုဖန်ဆင်းပြီးတာနောက်သားရတယ်။ဆိုတော့နောက်ဆုံးမှာဘုရားကလူသားသူနဲ့ပုံသဏ္ဍာန်တူတဲ့လူသားကို save လုပ်ဖို့ကဲနှုတ်ဖို့ရင်ရွေးနှုတ်ဖို့ရင်တိသက်ဖယ်ထားဖို့ရင်ဘ မပြေလို့မရတော့ဘာကြောင့်လဲဆိုရင်လူအလုံးရဲ့ရွေးချယ်မှုကနတ်ဆိုးနဲ့အပေါင်းပါရည်အနောက်ကိုပဲလိုက်ဖို့လူတွေကဆုံးဖြတ်ပြီးလိုက်သွားကြဖြစ်တော့ကြောင်းမလို့ဖះနောက်ကိုလိုက်မဲ့လူသူစုကိုဘုရားရှင်ကရွေးချယ်ဖို့ဖြစ်လာတယ်။အဲ့ဒါကဘာလို့လဲဆိုရင်နော်အေးနဲ့သူ့ရဲ့မိသားစုဖြစ်တယ်။ဆိုတော့နော်အေးနဲ့သူ့ရဲ့မိသားစုကအဲ့ဒီအချိန်ထိဘုရားသခင်တရားရှင်စိုးနော်ဒီရေအားဖြစ်လွှမ်းမိုးပြီးတော့တရားစီကျဲအချိန်မတိုင်ခင်အထီးပေါ့နော်ဘုရားသခင်နောက်ကိုလိုက်ခဲ့တဲ့လူတွေဖြစ်တယ်။နောက်ပိုင်းရေလွှမ်းမိုးပြီးနောက်ပိုင်းမှာကြာတော့နော်သူ့ရဲ့သားဟာမကကြာတော့ ตุยยะมีบะโหเนาะตุ้ยะอเภออ่านออี้ကိုမယုံမတည်ပြူတာရဲအဆက်ရအောင်လို့တာရဲအပြင်นออี้ကိုတိုင်ကလဲစပြည့်ကိုလွန်ကျူးဆိုတာတောက်ပြီတော့တခါလဲอ่าเนาะသူမိမိကိုကိုပြင်ထိန်ချောလို့မရနိုင်နေအနေထားဘောเนาะအဲ့အနေထားဆိုတော့တို့ရနှလုံးသားပြန်ပြီတော့ဘုရားရှင်ရပြောင်းမချင်လဲ ਨੇ ပြန်တခါလဲလွဲထွက်သွားနေဆိုတဲ့ဘောတရားတွေးရတယ်ဒါကြောင့်မို့ဘုရားသခင်ကအဲ့ဒီຢာကိုမြင်တဲ့ခါမှာတခါနောက်တစ်တယောက်ထက်ရွေးရပြန်နေအဲ့ဒါကတော့အာဗြဟံဖြစ်နေ အာရန်ိတခါနောက်ထပ်ဆတောက်ရှောက်ပါနော်အာရန်ဣဇာယကိုပြီးတော့အခုဂျူးလူမျိုးတွေဟိုပေါ်ထွက်လာမဲ့ဣသရာလူမျိုး၁၂နှံဒါခါအိုက်၁၂နှံနဲ့ရာနေပြီးတော့ယူလာမျိုးဘာနေပြီးတော့ယေရှုခရစ်တော်ဒါခါပေါ်ထွက်လာခြင်းဆိုတဲ့အရာနော်ယေရှုခရစ်တော်လူသားဇာတိခံခြင်းဆိုတဲ့အရာဖြစ်လာပြီးတော့ကျွန်တော်တို့အခုဆိုရင်ကျွန်တော်တို့ယုံကြည်သူခရစ်ယာန်များကိုဝိညာဉ်ရေးရာဣသရေလဝိညာဉ်ရေးရာဣသရီလာလူတွေခေါ်ပြီးတော့တုံတုံနာဖြစ်တယ်ဒါကြောင့်မို့ခရစ်ယာန်ဆိုတာကဘယ်ကစလဲဆိုရင်ဖိအားသခင်နဲ့အတူအစကတည်းကစတာအာရန်ိဧဝကတည်းကစတယ် န <laughs> ော်ဒါလေးကိုကျွန်တော်တို့သိရမယ်အဲ့တော့ပြောမစိုးရင်တော့ဘာသာတရားတွေဘာမှမပေါခင်အကျင့်တရားတွေဘာမှမပေါခင်ခရေကဖျားသခင်နဲ့နော်ကဘာဦးခရေကဖန်ဆင်းခြင်းခရေကယင်းီဆက်သွဲပြီးတော့အစာပြုတ်ကြတာဖြစ်တယ်အဲ့တော့ကျွန်တော်တို့ကမူလပေကတဲ့ဘယ်မှာရှိခဲ့တဲ့လူတွေလဲဘုရားခင်အထယ်မှာရှိခဲ့တဲ့လူတွေဖြစ်တယ်ဒါပေမဲ့နော်အသက်ရှင်တော့ဒီဝိညာဉ်ကိုပေါက်သွင်းခြင်းအဖြစ်လူယောက်ချလူမိမလူယောက်ချလူမိမကိုပေါက်ဖွားကြရနေပြီးတော့ဘုရားသခင်ကဒီခါလေလူတွေကိုပွားများစေမဲ့မျိုးပွားခြင်းဆိုတဲ့အကြောင်းကိုဒီခါလေ ဒီစင်ပေးလိုက်ရင်ကနေပြီးတော့ကျွန်တော်လူသားကကဘာမီပေါ်အများကြီးဖြစ်လာဖြစ်အဲ့တော့လူသားတွေရဲ့ပြတ်နှံခြင်းကြောင့်ကိုကျွန်တော်အနေငယ်လေးလာရအောင်ပေါ့နော်အဲ့တော့နော်အေးကိုဘုရားရှင်ကနော်မာတယ်နော်အေးကိုတခါတည်းသင်းမောဆောက်ဖို့ဆိုပြီးတော့မာတယ်အဲ့ဒီခြင်ကာလာတော့ကသူကမိုးမညော်သေးဘူးမိုးမညော်သေးဘူးဆိုတော့ဒါစင်ကဘာကြီးကဘယ်လိုပုံစံနဲ့နော်အသက်ရှင်လဲရေးလို့လာလို့ဆိုတော့အဲ့ဒီခြင်ကာရာသီဥတုနဲ့နော်အဲ့ဒီခြင်ကအမ်နော်ကဘာဝပတ်ဝန်းကျင်အချိန်လေးအားလုံးက လူဝနားလေရလဲဆိုရင်သူကမြူတွေနဲ့လွှမ်းခြုံနေပြီးတော့လွှမ်း మో နေပြီးတော့เนาะရေဓာတ်ကအိတ်လေးတွေရတယ်လို့လာရနေပြီးတော့ဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီยาကိုစောင်းတွင်လို့အချိန်ကလာမှာတော့အုပ်တွေရှားနေမှာဒီဖြစ်ဖြစ်လဲကိုတွေ့ရတယ်ဒါတော့မကခုလိုမျိုးနေပောင်းများဆိုတော့ထောင်နေချီများဆိုတော့ကြွားကြာပြီးသွားတဲ့အချိန်မှာဖြစ်တယ်ဒီยาတည်မှုအချိန်နေဖြစ်တယ်ဆိုတော့အဲ့ကပောက်ဦးမှာရှိခဲ့တဲ့အချိန်ကအချိန်တွေကမိုးရွာဆရာမလို့လောက်အောင်ရေဓာတ်ကိုမြေကြီးနဲ့ဒီလေးထူကပေးထားပြီးသွားဖြစ်တယ်ဆိုတော့အဲ့တော့မိုးရွာတဲ့အချိန်မှာရေထွားမိုးမဲ့ဆိုတဲ့စကလုံးဟာအင်ပရမတ် ဘလုံမတ်လက်ခံနိုင်စရာအကြောင်းရှိသူတို့တော်လည်းပဲ नॉ အေးကယုံကြည်ပြီးတော့ဖျားသခင်ပြောတဲ့စကားကိုသူရဲ့မိသားစုကိုစီယုံပြီးတော့တခါလေเนาะသူတပားတွေကမိမိဆန္ဒသဘောနဲ့တစ်ကဘာလုံးကအသက်ရှင်နေတဲ့အချိန်မှာ नॉ အေးနဲ့သူတသား၃ယောက်သူတို့ရဲ့ဇနီးတဲ့၃ယောက်နောက်တစ်ခါသူရဲ့မျိုးတူစုစုပေါင်းလူ၆ယောက်ကဒီသမောက်ကိုစောက်ကြရယ်ဆိုတော့ဒီမောက်စောက်ပြီးတော့တစ်ခါနှစ်သူတို့เนาะနှစ်က80တရာပေါ့နော်တရာ200ဒီပတ်ဝန်းကျင်လောက်နှစ်ရာကနန်းအာเนาะ30နှစ်30မုံ30နှစ်ရာကနန်းလောက်ကိုသူတို့က တူပအုံနမရှိတဲ့လူအလုံးကိုနောက်ဓာရရဖို့ရံတွေ့တော့သူတို့ကဆောင်ဆိုင်တယ်ဆိုတော့ဗျာအုတ်ခင်စိတ်ရှိကြုံသွားပြီးတော့တွေ့ရတယ်နောက်တစ်ခုပါတွေ့ရလဲဆိုရင်မသူရှလာရဲ့နာမည်ရဲ့အတိတ်ပဲဖြစ်တယ်မသူရှလာရဲ့နာမည်အတိတ်ပဲပါလို့ဆိုတော့သူသေးရင်ပြားစီခြင်းဖြစ်မယ်မသူရှလာရဲ့နာမည်အတိတ်ပဲဖြစ်တယ်เนาะဆိုတော့အင်္ဂလိပ်ဆို when he dies it will happen ဒါသူရဲ့မသူရှလာရဲ့နာမည်အတိတ်ပဲဖြစ်တယ်ဆိုတော့ဗျာကပြောရတာလဲမသူရှလာသိရင်တရားစီရင်ကြလိမ့်မယ် တကယ်လေမသူရှလာတေးသွားပြီနောက်ပိုင်းမှာတရားစီညင်ဖြစ်လာတယ်ဆိုတော့ကျွန်တော်တို့တွေးရတယ်အဲ့တော့မသူရှလာကအသက်ဘယ်လောက်လဲအားလုံးထဲမှာအရှိဆုံးသူကမာဝူကျန်းတဲ့မှာဆို269ဘာလို့ပေါ်ပြနေရလဲဘုရားသခင်စိတ်ယဉ်ရှိတယ်တခါနော်ငါသူတေးရင်ငါတရားစီမယ်လို့ပြောတဲ့ခါမှာဘုရားသခင်သူ့အစောဆုံးမသေးခန်းနေ့အကြိုက်ပဲဘယ်တော့နောက်နှောင်းရအောင်မလဲဘယ်တော့နောက်နှောင်းရအောင်မလဲဘုရားသခင်ဆောင်ဆိုင်တယ်သူ့ပဲကိုဘယ်တော့လှဲ့မလဲဆောင်ဆိုင်တယ်အဲ့တော့ နော်ရလေတင်မဆောက်တဲ့နော်ကျွန်တော်တို့တကယ်ကျန်းဆောင်လိလိုက်ခါမှာတင်မဆောက်တဲ့យ៉ាងကအဲ့လောက်ညစ်အများကြီးမကြအောင်သို့တော်လဲပြီတို့လူတွေကိုဆောက်ဆိုင်တဲ့ကာလဘုရားသခင်တရားမစင်မဲနဲ့ဘုရားကထပ်ပြီးတော့ဆောက်ဆိုင်တဲ့ကာလပို့ပြီးတော့ကြားရလဲဆိုတော့ကျွန်တော်တွေ့ရနောက်တစ်ခုဘာစိတ်ဝင်စားစရာတွေ့ရလဲဆိုတော့နော်ရေလွှမ်းမိုးတဲ့ဒီအာအဖြစ်ပြက်ဟာကမ္ဘာပေါ်မှာရှိတဲ့လူမျိုးလူတွေတော်တော်များများရဲ့နော်သမိုင်းမှတ်တမ်းတွေမှာရှိတယ်နော်တို့ရဲ့အာကြောက်ပကြီတွေမှာတို့ရဲ့ အာတော့မှတ်တမ်းပေါ့နော်ရေနုံကရှေဟောင်းမှတ်တမ်းတွေမှာအာဒီ language တွေကဆိုသူတို့ရဲ့ဘာသာစကားတွေအစပြုတဲ့အရာတွေမှာမှတ်တမ်းတင်ခဲ့တဲ့အရာတွေအားလုံးပါလေဒီရေလွှမ်းမိုးခြင်းဒီ नॉ အီတင်မိုးဆိုတဲ့ဒီမှတ်တမ်းကိုသွားပြီးတော့တွေ့ရတူတူကြကြပဲရေလွှမ်းမိုးခြင်းပြီးသွားတဲ့အာနောက်မှာပေါ့နော်ရေလွှမ်းမိုးခြင်းကိစ္စကိုကျွန်တော်တို့ဒါတော့အမြဲပြောနေရတယ်ဆိုတော့ဒါတော့ထားလိုက်တော့နော်ကျွန်တော်အသေးစိတ်မပြောတော့ဘူးဆိုတော့ရေလွှမ်းမိုးခြင်းပြီးသွားတဲ့အခါဖီးယားသခင်ကဒီတတန်အဖျင် brain ညှို့ပြီးတော့ရေလွှမ်းမိုးခြင်းကိုနောက်တစ်ဖန်မလုတော့ဘဲနဲ့ပြန်ပြီးတော့ new creation ဆိုတဲ့အရာပေါ့နော်ဒီအရာကိုဘုရားရှင်က ပေါ်ဆောင်နေအဲ့တော့သူတို့အစပြန်ပြီးတော့ပြုတ်ရတာပေါ့ new creation လို့ပြောရတဲ့အခါမှာရှိပြီးသားဒီလူတွေပဲတိုးတိုးလေးပဲเนาะဒီကဘာရေလှွမ်းမှုပြီးသားကဘာအတိတ်တုန်းကဆောက်ပြီးတော့သူတို့ဆောက်ပြီးเนาะအာလှုပ်ဆောင်ရအောင်အဲ့တော့ဒီ geology ရအဒီကဘာရဲ့ဒီတောင်တွေမြန်မာပြည်မှာလဲတာတောင်တောင်တန်းတွေရှိတယ်တောင်အမြင့်တွေရှိတယ်เนาะအဲ့လိုပဲကဘာတလွားမှာရှိတဲ့တောင်တန်းတွေဒါအခုပင်လယ်နဲ့အရန်ဝေးတဲ့နေရာတွေတောင်တန်းတွေမှာเนาะဒီ geology ကလေ့လာတဲ့အခါမှာရေတဲမှเนาะရှိတယ် ဒီရေတဲမှာပဲရှိနိုင်တဲ့တရဝရဲ့ကြောက်ဖြက်ရုပ်ကျွင်းတွေကိုတွေ့ပြီးတော့ရှာဖွေတွေ့ရှိတယ်။ဘာမှမလဲတောင်ထိတ်တယ်မှာ။အဲအဲ့ဒါလေးတွေ့ပြီးလို့တွေ့ရတယ်။နော်ဒါကတော့ဒါတနနိုင်ငံထဲမှာဘုံနော်နိုင်ငံအသီးသီးမှာရှိတဲ့တောင်တွေရဲ့ဒီရေလွှမ်းမှုရဲ့နော်သက်တ္တထူချက်တွေကိုကျွန်တော်တို့ဒါဒီစိုင်ယန့်စ်ကနေပြောင်းပြီးတော့နော်ဂျီအိုလော်ဂျီသဘောတရားညာနော်ဂျီအိုလော်ဂျစ်တွေကပြောင်းပြီးတော့ အမိုင်ပင်ညာရှင်ਾਂပြန်ပြီးတော့တစ်တိထူရရတယ်အများကြီးရှိတယ်အဲ့တော့နောက်တစ်ခုကဒါကာချာရဆိုတဲ့လူမျိုးတွေရဲမှာတွေ့ရနော်တရုတ်ခုခဏနေကျွန်တော်တရုတ်လူမျိုးတွေနဲ့ပတ်သက်တဲ့အာဒီသူတွေရဲ့ language ကိုလေ့လာတဲ့အခါမှာလေကပောင်နဲ့ပတ်သက်တဲ့အရာတွေကသူတွေရဲ့ language မှာပါပြီးသားဖြစ်တယ်ဆိုတော့တရုတ်လူမျိုးတွေရဲ့ဘာသာစကားကသူက picture နော် no big tower yellow color ပေါ့သူကပုံကိုသူကအဓိကဓမ္မနာယူပြီးတော့သူကစာဝေးရဖြစ်တယ်အမလူပေါ်ကိုကြည့်ပြီးတော့လူပုံကအဲ့ဒါသူရဲ့စကားလုံးသူကပုံမျိုးဆွဲလိုက်တယ်အဲ့ဒါဒီသူရဲ့လူဆွဲစာ လူပုံစံမျိုးဒါကသူကချိုးတော့ပါလာဇာကားတွေဥပမာဂျပန်နဲ့အိုင်တိုင်းပဲသူက Victoria ပုံစံမျိုးတော့ွားတာဖြစ်တယ်ဆိုတော့အာဒီတရုတ်ဆိုရင်လဲသူကအင်မတန်ရှေးကြတဲ့လူမျိုးဖြစ်တယ်ဆိုတော့ကျန်းစာတွေမှာတရုတ်เนี่ยပတ်သက်ပြီးတော့ပါပြောလဲပေါ့ဒါလေးတွေကျွန်တော်တို့အဲကြည့်လို့ရပါတယ်အဲ့တော့ကပောက်ချာခန့်ကြီးစစ်တက်မှာဘာတွေ့ရလဲဆိုရင်ရေကြီးတာပေါင်းလို့ဒီဘာသာတစ်မျိုးတွေဇာကားတစ်မျိုးတွေရှီကြသည်ဖြစ်၍အချိန်မျက်နာမှာခီသွားသည်ဖြစ်ရှီနာပြည်၌မြေကြီးရရက်ကိုတွေ့၍နေရာချခြားဤဆိုတော့ကျန်းစာပညာရှင်တော်တော်များများက ရှ um station, ိနာပြည်ဆွဲရအောင်ပေါ့နော်တို့ကဒီမှာအရှိမျက်နာမှာခီးသွသွားပြီးရှိနာပြည်မြေကြီးအားရဲ့ရပ်ကိုတွေ့သမနေရာခြားချိုင်းဆိုတာအဲ့ဒါက China ဆိုရအောင်ဗို့့ပြီနော်ပြောတာဖြစ်ပြီးတော့မှအငငယ်တော့မှဖြစ်တဲ့သူတို့ကလည်းလာကြအုတ်လို့ရခိုင်ပါဆိုတာဖောက်ချကုံဟူရပ်ကိုတော့ပြောကြပြီးထို့သူကြောက်ရာနဲ့အုတ်ကိုလောက်ကောင်သူတို့ရာနဲ့ရင်းကြီးတို့မျိုးကိုလောက်ကောင်ရာပြီးလင်လာကြမြေကြီးတစ်ပြေလုံးနဲ့အဲ့ရက်ကွဲပြားမြီကိုစိုးရင်၍ မျိုးကို၎င်းမိုးကောင်းကင်တို့မြီရတော့ရဲတိုက်ကို၎င်းတီလို့ဖြင့်ကြော်ဇောကိတိရှိစေခြင်းကပြူကြကုံအောင်ပြောဆိုကြဤညာကတော့ကာသူတို့ကနေပြီးတော့ကာလူအများစုကပြန်ပြီးတော့ဗောနော်ခီးထွင်ကနေပြီးတော့အခု Ered เนาะအခု Ered နေရာကိုပြန်ပြီးတော့ရောက်တယ်ဗောဒီသားကတော့ Ered တို့အခုစောကပြောတဲ့တရုပ်ပြီတို့အားလုံးကဒါတော့ကျွန်တော်အာရှပါတ်မှာပါတယ်အာရှပါတ်လို့ကျွန်တော်ကပြောတဲ့နေရာဖြစ်တယ်ဆိုတော့အာနော်ရဲ့သင်္ဘောเนาะဒါဒါနောက်ဆုံးရက်သွားတဲ့နေရာကလည်းဒါ လူကြမ်းစာရဲ့လေ့လာမှုသဘောတရားရာကျွန်တော်တို့တာကီပေါ့เนาะတူရကီနိုင်ငံမှာရှိရတဲ့เนาะအရရတောင်းဆိုတဲ့အဲတောင်းမှာเนาะရပ်ထားတယ်ဆိုတဲ့အကြောင်းကျွန်တော်တွေ့ရတယ်။အလူသားမျိုးတွေဆက်ပြီးတော့ပြန့်ပွားခြင်းဆိုတဲ့အကြောင်းအဲ့ဒီရလွှမ်းမိုးခြင်းနောက်မှာပြန့်ပြီးတော့ဖြစ်လာတယ်ပေါ့เนาะ။အဲ့တော့အဲရနေပြီးတော့ကျွန်တော်တို့เนาะထွက်လာတဲ့ဒီနော်ရီရနေပြီးတော့ဆင်းသက်လာတဲ့လူမျိုးတွေချို့ကိုကျွန်တော်ဒီ family tree တွေနဲ့ကြည့်ပြခဏလောက်လေ့လာရအောင်။အဲ့ဒီပုံမှာကြည့်တဲ့ခါမှာเนาะအာဒါနော်ရီရဲ့မျိုးဆက်ကိုကျွန်တော်တွေ့ရလိမ့်မယ်။ နော်အိုရလည်းပြီးတော့ဓာတ်ရိုက်ပါတော့ဆင်းသက်လာတဲ့ဆောဆောကပြောတဲ့လူအဆုဝေးပေါ့နော်အားလုံးကပါသားတစ်မျိုးတည်းစကားတစ်မျိုးတည်းအဲအဆုကပဲဟိုရောက်လဲဆိုတော့ဒါနော်တယောက်ကိုရောက်လဲဆိုရအောင်ကျွန်တော်တွေးရတယ်ပြီးတော့မှတစ်ခါကတော့ဒီပဲ Iraq ကိုပြန်ရောက်လာတဲ့လူအများစုကအဲဒီမှာနော်ရဲ့သားတော်ကိုတွေ့ရလိမ့်မယ်အဲတော့နော်ရဲ့သားတော်ကရှေမ်နော်အဲနောက်တစ်ခုကဟာမ်ရာဖက်ဆိုတဲ့အရာအဲတော့အဲဒီမှာနော်သူကဟာမ်ကသူ့ရဲ့အဖေနော် no yi goto ပြီးတော့သူကအရှက်ရအောင်လုပ်တဲ့အတွက်ကြောင့်မလို့သူကြင်ငင်းခံရတယ်တခါအဲ့ဒီဟာမတ်ကနေပဲတကယ့်ကိုစိုးညစ်တဲ့လူတွေတောက်လျှောက်နော်ထွက်လာဆိုကျွန်တော်တွေ့ရမှာနောက်ပိုင်းမှာတော့အီတီလာရဲ့နော်ရန်သူတွေဖြစ်လာမဲ့နော်ခါနနီတို့ဘာဘုလုံအင်ပါယာနော်တကောအာနော်စီးရီးယားအကောလုံးကိုတောက်လျှောက်အကောလုံးအဲ့ကောင်နေပြီးတော့ပေါ်ထွက်လာတာဖြစ်ပြီးတော့နောက်တစ်ခုအခုနော်ပြာဖက်ကနေပြီးတော့အပါပေါ်ထွက်လာလေဆိုရင်အခုယူရိုနော်အခုဒီမှာရေးထားပါတယ်နော်ရှေးမားနေ နော်အရှေ့ဘက်ကလူတွေပြီးရင်နောက်တစ်ခုကဂျာဖက်ကနေပြီးတော့ယူရိုပနောက်တစ်ခုကဟာမနီဘရောင်းအာဖရိကာเนี่ยသက်ဆိုင်တိအရှေ့အလယ်ပိုင်းအတူထိုးများများပေါ့နော်ဆိုတော့အဲ့ဒီပတ်ဝန်းကျင်အတူတူပေါ်ထွက်လာဆိုတော့ကျွန်တော်တွေးရတယ်အဲ့တော့အခုရှေမာကနေပြီးတော့အဓိကတွားတဲ့အရာကတော့နော်နောက်ပိုင်းမှာဒါအာဗြဟံပညာရှင်ရွေးကောင်းမဲ့အာဗြဟံကိုဆင်းအာဗြဟံဆင်းသက်လာတဲ့မျိုးရိုးဖြစ်တဲ့ဆိုအဲ့ဒီအာဗြဟံနေပြီးတော့မှမဆုံမှဣဒေလာလူမျိုးဣသရေးရ်ဆိုရရဆက်ပြီးပေါ်ထွက်လာတာဖြစ်တယ် အဲ့တော့ဒီလူတွေကနော်ဘာသာစကားတမျိုးတည်းရှိတဲ့ချိန်မှာသူတို့ဘာလုပ်ကြလဲဆိုတော့သူတို့ကလာငါတို့နော်ဒီတိုင်းဆိုရင်အကုန်လုံး क्वे ပြကုန်မယ်အဲ့တော့တခါတည်းတစုစည်းရနေအောင်ဆိုရဲအရာမျိုးလှုပ်လို့သူတို့ကအမြုပ်ကိုတိစောက်ဖို့စူးစားတယ်နော်တကယ်ကိုဘာလုပ်လို့ရဲတိုက်ကြည့်သူတို့တိစောက်ဖို့စူးစားတယ်ဒီရွယ်ချက်ကကြာပါလဲဆိုအတူနေမယ်သူတို့ရဲ့အာယုံအားလုံးကဘာမှမရှိလို့ဆိုရင်ဒါဒူးစရိုက်လှုပ်ဖို့ပဲသူတို့ကအာယုံရှိကြတယ်ဆိုတော့အဲ့တော့သူတို့ရဲ့စပြီးလှုပ်ဆောင်တဲ့တိစောက်တဲ့အရာကသူကဘုရားသခင်နဲ့အပြိုင်ပါနော်ဘုရားသခင်ကို အဲ့တူကပုံကံနဲ့သဘောမျိုးတက်ရောက်လေအဲ့ဒါပါလဲဆိုတော့ကြော်ဇောကိရိရှိစေခြင်းကဒီကြကုန်အောင်လို့ပြောတဲ့ခါမှာအဲ့ဒီခြင်ကာလာတို့ကနော်သူတို့ရဲ့ကြော်ဇောကိရိရှိဖို့ဆိုတဲ့ညာကသူတို့နဲ့ပြိုင်နေရဘယ်နေမှာမရှိဘူးနော်သူကကောင်းငွေပဲရှိတယ်ဆိုတော့သူကသူ့ရဲ့သဘောတရားပါပဲလေဆိုတော့စာတယ်ရဲ့သဘောတရားဖြစ်တယ်ဆိုတော့ဘာနားလဲရလဲဆိုရင်အဲ့ဒီလူသားမျိုးနွယ်မှာစပြီးတော့ မနာကလည်းကနောက်တစ်ချိန်ပြန်ပြီးတော့ဆာနေနတ်ဆိုးရဲ့အပောင်းပါးလေးနတ်ဆိုးရဲ့သဘောတရားအကုံလုံးကလူသားတွေမှာပြန်ပြိုးစိတ်ဝင်လာတယ်ဆိုတော့တွေးရတယ်အဲ့တော့အဲ့ဒီຢာကနေပြန်ပါးပြီးပေါ်ထွက်လာနေဆိုရင်ဒက်ဝိတ်စာတက်တယ်ကျွန်တော်မှော်တက်တယ်ထက်လန်းအောင်လန်းနေတော့ပေဒင်တက်ပညာလေးဝိညာဉ်နဲ့စကားပြောတယ်ဆိုတဲ့အရာတွေအားလုံးကဒီနတ်ဆိုးရဲ့သဘောတရား ware ဖြစ်တယ်အကုံလုံးကဆိုတော့အဲ့ဒီအားလုံးစပြီးပေါ်ထွက်လာတဲ့အချိန်ဖြစ်တယ်ဆိုတော့သူရေလိုက်ကိုလှုပ်ရှားတဲ့ခါမှာနတ်ပြားခေကိုရတိုင်းကဒီຢာပေါ်မှာတရားစီရင်ပြီးတော့ဘုရားခေဒီကြိမ်မှာတရားစီရင်တဲ့ຢာကတော့ရေအားဖြင့်တရားစီရင်မှာဟုတ်တော့ဘူး နော်ဒီလူတွေကိုရှင်းရှင်းဖြတ်စီရလဲမဟုတ်တော့ဘဲ ਨੇ သူတို့ကိုတစုစီရဲ့အဖြစ်လုပ်တဲ့အရာကနေပြီးတော့နော်ပြတ်ဒီခါလဲမလောက်အောင်ဆက်ယူလို့မရအောင်ဆိုပြောသူကဘာသာစကားတွေပြီးလိုက်တာဖြစ်တယ်ဆိုတော့အကောင်မှာရှိတဲ့ဘာသာစကားတွေနော်အပြောင်းလဲခြင်းဆိုတဲ့အဲ့အမှစပြီးတော့ပေါ်လာအဲ့တော့ဆိုတော့ဘာသာတချို့မလို့အဲ့ဘာသာစကားအလွဲ့ဘာသာစကားတွေကွဲပြားသွားတဲ့မျိုးဉွယ်အသီးသီးမှာသူတို့ရဲ့တမိုင်းကြောင်းတွေမှာပါပြီးပါလာလဲဆိုရင်အဲ့ဒီနော်အေးနဲ့သူရဲ့တင်မောဆိုတဲ့အရာတော့ဖန်ဆင်းခြင်းဆိုတဲ့အဲ့ဇလန်တွေကသူတို့မှတ်တမ်းတင်ချောင်းထားကြလဲဆိုအကြောင်းကျွန်တော်တို့ နားလေလာရတယ်။အဲ့တော့ဘာသာစကားပေးခြင်းဆိုရရမှာဖရာသခင်ကဘာသာစကားရဲ့အစာအုပ်လည်းဖြစ်နေเนาะ။အဲ့တော့လူသားမျိုးရယ်အစာအုပ်လည်းဖြစ်သလိုဘာသာစကားတွေအစာအုပ်လည်းဖြစ်တယ်။အဲ့တော့တမန်တော်ဝုဒုခန်ကြီးနှစ်ကိုရောက်လာတဲ့အခါကျတော့ဖရာသခင်ဟာဘာသာစကားတွေပြန်ပြီးတော့ပေးပြန်တယ်ဒီအချိန်မှာတော့လူတွေကိုကြွဲပြားစေဖို့မဟုတ်တော့ဘူး။လူတွေကိုခရစ်တော်အแทမှာပြန်ပြီးတော့စွစည်းဖို့ဖြစ်တယ်။အဲဒါကြောင့်မလို့အဲ့ဒီတမန်တော်ဝုဒုခန်ကြီးနှစ်မှာအထက်ကမ္ဘာမှာယေရုရှလင်မြို့မှာရှိတဲ့အထက်ကမ္ဘာမှာခရစ်တော်ရဲ့တပည့်တော်190ကငါစောင့်နေတဲ့အချိန်မှာသူရှင်တော်ဝင့်ကြင်တော်ကတို့တို့အပေါ်မှာ အားချိစွာတက်ရောက်လာပြီးတော့သူတို့ကအမျိုးမျိုးသောပုံစံအရာတွေပြောပြီးတော့အဲ့ဒီနေ့မှာပွဲခံဖို့ရန်အတွက်ရောက်နေကြတဲ့ဒီရေရွှေရှင်တို့မျိုးမှာရောက်နေကြတဲ့အနေနဲ့ရက်ကလူတွေကဟာဒီလူတွေဟာငါတို့ရဲ့စကားတွေကိုဘလို့ပြောတတ်တာလဲဆိုပြီးအော်မိန်မော်တီဝေပြီးတော့သူတို့ကိုကြိင်ကနေပြီးအဲ့ဒီမှာပေတူးကပြရားဟောတဲ့အခါမှာအနေနဲ့ရက်မှာပြက်ကျဲနေတော့ဗျာခခင်ရဲ့တာသမိတွေဟာဒီခရစ်တော်အแทးကိုတလုံးတော့ရတယ်ပြန်ပြီးတော့ဝင်အောင်လာတယ်။ဒါကြောင့်မလို့နောက်တစ်ချိန်ဘုရားသခင်ဖာသာစကားတသရှင်တော်ဝင်တော်အဖြစ်ပေချင်းကတော့လူတွေကိုပြန်ပြီးတော့ ซูซี่บ่ဖြစ်တယ်พยาบาลแกตัวเหย่แท้โอสွဲခေါ်บ่ဖြစ်ဒီကြိမ်มาတော့သူတို့อ่ะလူတွေကအပြစ်ပြုလက်အတွက်ကြောင်းမလို့သူကပြန်ပြီးကွဲပြားသေးလိုက်တာဖြစ်တယ်အဲ့တော့အခုเนาะဒါတရုတ်နဲ့စိုင်းနဲ့ဇာခားတွေမှာเนาะဒါ नॉ ရီနဲ့ပတ်သက်တဲ့ဘုရားဖန်ဆင်းခြင်းနဲ့ပတ်သက်တဲ့ညာအေဒီဦးနဲ့ပတ်သက်တဲ့ညာဖန်ဆင်းတော်တရားတွေကိုကျွန်တော်တို့เนาะပါတယ်ဆိုရရတယ်ခဏလောက်လေးလာကြည့်အောင်အခုเนาะကျွန်တော်ပုံလေးပြမယ်ဒါတရုတ်ဇာခားတွေဖြစ်တယ်အဲ့တရုတ်ဇာခားတွေမှာသူအထိမ့်ဗယ်လေးတွေဘလူးပေါင်းစက်ထားလဲဆိုရရပါเนาะကျွန်တော်ပြောခဲ့သလိုပဲသူကပစ်ချာပုံမှန်မြူတီးပြီးတော့ရေးဟားတာဖြစ်တယ်အဲ့တော့ဒီမှာစကြည့်အောင် my beginning ဆိုတဲ့စကားလုံးဒါအစဦးဆိုတဲ့เนาะစကားလုံးပါသူက two ဆိုတဲ့အရာရယ်နောက်တစ်ခုက lu ဆိုတဲ့เนาะ people ဆိုရယ်ဆိုတော့ lu ကဒါတယောက်တစ်ယောက်ပြောလို့မဟုတ်ဘူး lu เนาะဆိုအရာပြောလို့မဆိုရင်ဒီဟာနဲ့အစပြုခဲ့တယ်ဆိုရာလေးကိုဆက်ပြီးတွေ့ရသလို first ဆိုတဲ့ပထမအစပြုတယ်ပထမဦးဆုံးဆိုတဲ့အရာကတော့ living အသက်ရှင်ခြင်းနောက်တစ်ခုက dad ဆိုတဲ့မျိုးမုတ်เนาะနောက်တစ်ခုကတော့ man lu ဆိုတဲ့เนาะဒါအားရန်ကိုပေါ်ပြတဲ့လူအပြင်ပထမဦးဆုံးစတယ်ဆိုတဲ့အရာလေး fast ဆိုတဲ့စကားလုံးလေးမှာသွားတွေ့ရအောင်။ Now create ဆိုတဲ့စကားလုံးလေးကိုသူကဘာနဲ့ပေါင်းထားရဲဆိုရင် now walk လမ်းလျှောက်တဲ့အရာ talk စကားပြောတဲ့အရာ living ဆိုတဲ့အသက်ရှင်ခြင်းဆိုတဲ့အရာနောက်တစ်ခုက dance ဆိုတဲ့เนาะမြည်မှုနောက်တစ်ခုက man ဆိုတဲ့เนาะလူဆိုတဲ့အရာဒါဖန်ဆင်းခြင်းတော့မှာပါရတဲ့အားလုံးဖြစ်နေ။နောက်တစ်ခုကတော့ perfect ဆိုတဲ့အရာเนาะပြည့်စုံခြင်းဆိုတဲ့အရာကတော့လူနှစ်ယောက်ပေါင်းဖော်ခြင်းဆိုတဲ့အရာလေးကိုဖော်ပြထားတာဖြစ်နေ။နောက်တစ်ခု devil ဆိုတဲ့မာနက်နောက်အခုကျွန်တော်စားတဲ့မာနက်ကိုတရုတ်စကားထဲမှာเนาะဘာနဲ့ ပေါင်းဖို့ပေါင်းပြီးတော့သူရေးထားလဲဆိုရင် alive เนาะနောက်တစ်ခုက secret ဒါ clue wet doorway ပေါ့နောက်တစ်ခုက person လူပုံကိုနောက်တစ်ခု garden ဒါဥယျာဉ်ထဲမှာဆိုအရာလေးဆိုတော့မာနက်ကဘယ်မှာလာပြီးတွေ့ဆုံတာလဲဥယျာဉ်ထဲမှာလာပြီးတွေ့ဆုံတာဖြစ်တယ်เนาะ clue wet ဆုံနေနောက်တစ်ခုကຈະတော့ tempter ဆိုရဲစုံစမ်းတွေ့ဆုံတော့သူကလဲဒီစကားပဲသူက cover spread ဖုံးွယ်ခြင်းဆိုတဲ့အရာရှိရဲ့နောက်တစ်ခုကသူကเนาะเนาะတစ်ပင်เนาะနှစ်ပင်သူကရေးထားတယ် ပြောဆိုရင်ကောင်းကောင်းသိကြွရအောင်ပင်ねเนาะကျွန်တော်တို့เนาะအတတ်ပင်စာတရားလေးတွေကိုလည်းပေါ်ပြရ ial လေးပေါ့เนาะနောက်တစ်ခုကတော့သူကနောက်စက္ကလုံတစ်လုံးကတော့စိတ်ဝင်စားအောင်ကောင်းတယ် devil เนาะစောစောကျွန်တော်ပြခဲ့တယ်အဲ့ဒီမာနေဆိုစက္ကလုံလို့ထည့်ထားအဲ့ဒါကိုဘယ်လိုခေါ်လဲဆိုရင်သူက tempter စုံစမ်းနှောက်ရသောသူလို့သူကခေါ်တာပြနောက်တစ်ခုက boat အဲဒါတော့ नौ ရဲ့သင်္ဘောကောင်းပြီ नौ ရဲ့သင်္ဘောမှာဆိုရင်စက္ကလုံသုံးလုံးနဲ့ပေါင်းတာအဲ့ဒါပါလဲဆိုတော့ vessel ဆိုတဲ့လှေเนาะလှေရေလေဆိုတဲ့လူကိုထယ်တဲ့ပေါ့เนาะ vessel ဆိုတဲ့ ial လေးပေါ့ဒါ အာလှည့်လို့လဲတုံးလို့ရတယ်နောက်တစ်ခုကပါလဲဆိုရင်8ဆိုတော့နော်ရေးတမောလေးမှာလူဘယ်ယောက်ပါသွားလဲရှင်းယောက်နော်နော်ရေးနည်းသူရဲ့ဇနီးလည်းသူရဲ့တာတုံးအောင် ਨੇ နော်သူရဲ့တာတုံးအောင်ရဲ့ဇနီးတည်းတုံးအောင်စုစုပေါင်းလူရှင်းယောက်နော်လူရှင်းယောက်ပါတယ်နောက်တစ်ခုကနှုတ်ရှာပါဇက်ပေါ့နော်ဇက်ကိုသူပြောတာဖြစ်တယ်ဆိုတော့အဲ့တော့ဒီยาလေးကနော်ဒီဘာကိုပြောနေလဲဆိုရင်ဒါတရားဥပဒေဂလုံးမှာနော်တင်ပေါ်ဆိုတဲ့ဒီနော်ရဲ့တင်ပေါ်ကိုသူက ညပြနေအောင်ဖြစ်တယ်ဒါကြောင့်ဒီຢာနဲ့ပတ်သက်ပြီးတော့လေတရုပ်လူမျိုးတရားဟောဆရာတွေကเนาะဒါနှုတ်ကြွေးကြအောင်လေ့လာတယ်သူတွေကသူတို့ကတရားဟောတယ်တရားဟောချက်တီတီကနေပြီးတော့သူတို့လေ့လာတယ်စတူဒီယိုကနေပြီးတော့ဒါကျွန်တော်အနှဲငယ်ကောက်ထုတ်ထားတဲ့အရာလေးပဲဖြစ်ပါတယ်ဒါကနော်အင်တာနက်မှာလည်းကျွန်တော်တို့လေ့လာကြည့်မှဆိုရင်အများကြီးရှိတယ်အဲ့တော့ဘာကိုပြောချင်တာလဲဆိုတော့ဒါအင်တာနက်မှာရှေးကြတယ်လို့တမန်ထားတယ်တရုပ်လူမျိုးပေါ့နော်အခုလူကြီးရအတော့မဆိုရင်လည်းသူကအများကြီးအများကြီးပဲဘူးမြန်မာပြည်မှာရှိတယ်နော်လူမျိုးစုတွေနော်ဒီအရှိတော်အခြားမှာရှိလူမျိုးစုတွေရဲ့နော်ဒါ original ကိုပြန်ပြီးတော့သွိုင်းလိုက်မယ်ဆိုရင်ဒါတရုံနဲ့မกินဘူးဆိုတာကျွန်တော်နားလေရတယ်။အဲ့တော့အိမ်မှာကရှေးကြတဲ့ဒီကဘာဦးကလေးကရှိခဲ့တဲ့လူမျိုးလို့ပြောမယ်ဆိုရင်တို့ရဲ့ဘာသာစကားတွေ original ဘာသာစကားတွေတို့ရဲ့ရုပ်ပုံတွေအဆကကလေးကနော်ရေးခဲ့တဲ့စကလုံးတွေမှာပါပါပြီးသားလဲဆိုရင်ဖန်ဆင်းခြင်းကာလကဘာဦးကလေးကစံစားတော်မှာပေါ်ထားတဲ့ຢာတွေကပါနေပြီးသားဖြစ်တယ်။ဒါကြောင့်လေတရုံနော်တရုံဖြီးမှာဒီအိမ်ဝင်လေးနဲ့ပတ်သက်တဲ့ຢာယေရှုခရစ်တော်ကကယ်တင်ခြင်းဖျားကနေပတ်သက်တဲ့ຢာတွေ ကျွန်တော်စပြီးတော့နှုတ်ကဘော်တော့ဝေခားတဲ့အခါမှာလူမြောင်များစွာဟာနောင်လာကြပြုဘုရားသခင်စီကိုပြန်လဲပြီးတော့တွုန်လာကြတယ်တကယ်ကြီးမားတဲ့နှောထားမှုဟာဒီုပ်ပြီးမှဖြစ်နေတယ်ဆိုတော့ကိုကျွန်တော်တို့ဒရင်တွေအားဖြင့်သိရတယ်အဲ့တော့လူရဲ့နော်သဘောကတော့သူကစိုးတော့ရာကိုတော့တွားနေတဲ့အချိန်မှာဘုရားသခင်ကတော့ကောင်းသောလူတစုကိုရွေးချယ်ပြီးအဲ့ဒီကနေပြန်ပြီးတော့လူသားတစ်မျိုးနွယ်လုံးကိုပြန်ပြီးတော့ရွေးနှုံးမင်ရာကိုပြည့်စင်တဲ့သို့တော်လေးပဲကဘာဦးကလေးကအမှန်ကနေရာတစ်ခုကတော့ မ ାନ နဲ ne, ne, ့စ e ouais, ာန e e e so, ေန no, so, so ဲ့လက်စိုးနဲ့ပေါင်းဖော်တဲ့လူတွေကတော့ရှိပြီးသားဖြစ်တယ်။မ ାନ နဲ့ရဲ့ဘက်တော်သားတွေလည်းပြောလို့ရတယ်။အဲ ய் လက်စိုးရဲ့အလေလာတွေကိုပဲချိန်နေတတ်တဲ့လူတွေကရှိပြီးတော့အဲအာကိုပဲလိုက်သွားမဲ့လူတွေကရှိပြီးသားဖြစ်တယ်။ဒါကြောင့်ဓမ္မသစ်ကိုကျွန်တော်ဖတ်လိုက်တဲ့အခါမှာခရုဝင်ကျမ်းမှာယေရှုကပြောရဲဆိုတော့တောမျိုးစေးဆိုတာပြောတယ်။ဆိုတော့တောမျိုးစေးဟာတဲ့เนาะဒါမ ାନ က်ကလာပြီးကြဲသွား။ယံသူကလာကြဲသွားတာဖြစ်နေလေနော်။ဆိုတော့ဖိယောသခင်ရဲ့ကောင်းသောမျိုးစေးလို့ပြောတယ်။ဖရာရွေးထားသောဖိယောသခင်ယုံကြည်သောယုံကြည်သူများနဲ့ပုံထရန်တူသူတို့ကအတူတူတူဒီပင်နှစ်ပင်ဟာ တို့ကြီးွားလာလိမ့်မယ်เนาะဒီချိန်မှာမနှုတ်နဲ့တော့နောက်ဆုံးဒီကဘာအဆုံ प प းပါအဆုံးမလို့ပြောခါဖြစ်ရှိခရစ်တော်ပြန်ကြွလာတဲ့အချိန်ကြတော့မှသူကလူသားပြန်ကြွလာတဲ့အချိန်မှာတရားရှင်မှာဖြစ်တယ်အဲ့ကြမှသူကတော်မျိုးစင်းရတယ်ပေါက်လာတဲ့အပင်လေးအားလုံးကိုနှုတ်ပြီးတော့သူကမိတဲ့ကိုချမယ်ဆိုတော့အဲ့တရားရှင်ချင်းเนาะအားဖြင့်သူကလှောက်ဆောင်မှာဖြစ်တယ်เนาะငရေအားဖြင့်ငရေကိုသွားမယ်ဆိုတဲ့အရာကိုယေရှုခရစ်တော်ကဒီပတ်သက်မှာပြောထားပြီးသားဖြစ်တယ်โอเคအဲ့တော့ပြောချင်တာကလူသားမျိုးနွယ်မှာကလူတွေကြားထဲမှာကသူက ဖရားသခင်ကိုဖြွေးတော်သူမြေဒူးဆက်လန်ကိုဖြွေးတော်သူเนาะဆုံးညစ်တော်ကြောင်ကိုဖြွေးတော်သူဒီနှစ်ခုပဲရှိနော်ဖရားသခင်ကိုဖြွေးချဲ့တော့နော်သူတွေကအင်ပြမနေတယ်နေတဲ့ခါကျတော့ဖရားသခင်ကဒီကဘာမြကြီးမှာသူ့ကိုယုံကြည်တော်သူများနဲ့သူကပိ့ရှံပြီးတော့သူ့ဘုတ်ထင်ရှားခြင်းအပြင်ဒီကဘာမြကြီးကိုပြန်လဲပြတော့သူက restore ပြန်လုပ်ခြင်းနဲ့မူလအကျံစီထားနော်သူကလူသားမျိုးနဲ့လေအာလုံးကိုနော်အာလုံးအာလုံးကိုကဲတင်နေစွဲဟာမျိုးမဟုတ်တော့ဘဲနဲ့သူကဘယ်လိုပုံစံလုပ်လဲဆိုတော့ လူမျိုးတမျိုးပဲယူလိုက်တယ်မိသားစုတစ်စုပဲယူလိုက်တယ်ဒါကြောင့်ကပောက်ကြောင့်ဖတ်တဲ့ခါမှာမိသားစုတစ်စုတည်းမျိုးဆက်၄၀အချောင်းကိုပေါ်ပြလာတဲ့စံစာကအခန်းကြီးတားပုံများတယ်ကပောက်ကြောင့်ခန်းကြီး၁၂ကနေပြီးတော့ခန်းကြီး90တိဖြစ်နေတယ်အဲ့တော့ဒါဖရားရဲ့နော်နီလန်တမျိုးဥပမာပြပြမယ်ဆိုရင်ကျွန်တော်အိမ်မှာကလေးတော်ရှိတယ်ကျွန်တော်ကချောကလက်ကျွန်တော်သူ့ကိုကျွေးချင်တယ်ဆိုပါစို့သူ့ကိုကြိုက်တဲ့ချိုချင်ကျွန်တော်ကျွေးခြင်းနေကျွေးခြင်းတဲ့ခါမှာကျွန်တော်ကရော့ကဲတယောက်ကိုလက်စုပ်စုပ်ဆိုပြီးတော့ကျွန်တော်ပေးပြီးတော့ကျွေးရင်လည်းရတယ် ဒါမြဲကျွန်တော်ကဘယ်လိုပုံစံကြွေးဖို့送ပြက်လဲဆိုရင်เนาะဘရားခေနီလန်းအဲ့ဒါဖြစ်တယ်အဲ့ဒါပါလဲဆိုတော့သူကအဲ့ဒီ၃ရောက်တစ်ခါစိတ်ချဆုံးလူတယောက်လက်ထဲမှာသူကထည့်ပေးလိုက်ပြီလို့ကဲမြင်းညီကောင်မောင်တမလေးဒါလေးဝေးပေးလိုက်ပါသူလူစားမဲ့ဆိုဝေးပေးလိုက်ပါဆိုရက်သူကအဲ့ဒီနီလန်းလေးကို၃လိုင်းဆိုပေးတာကျွန်တော်အတူတူပဲဒါမြဲသူကစိတ်ချဆုံးလူတယောက်စီကပေးတဲ့နီလန်းเนาะဘရားရှင်ကတောင်းတဲ့ပုံစံမျိုးဖြစ်တယ်အဲ့တော့သူကဘရားရှင်က겟တင်ချင်း ရွေးနှုတ်ခြင်းကိုဘုရားသခင်ဣသရေလဆိုရယ်နော်ဒီလူမျိုးကနေပြီးတော့ဘုရားရှင်ကပြင်ဆင်တာဖြစ်တယ်အဲ့တော့ဣသရေလကျူးလူမျိုးကပေါံအင်္မတမထူကြသောလူမျိုးဖြစ်တယ်ဣသရေလရဲ့သမိုင်းကိုသင်ဖတ်ကြည့်မှဆိုရင်ဘုရားသခင်ကိုထေချာပေါက်သင်တွေ့ရလိမ့်မယ်အဲ့ဒါဒီခရစ်ယာန်ရဲ့သမိုင်းလည်းဖြစ်တယ်ဘုရားသခင်အဲ့ဣသီရာလူမျိုးတွေကနေပဲယုံကြည်သူများကိုလည်းအများကြီးပေါ်ထွက်ဆွဆိုတာတွေ့ရတယ်ဆိုတော့ကျွန်တော်တို့ရဲ့နော်စမ်းစာသင်နေတဲ့နေရာကိုကျွန်တော်နားပုံမှန်အဖြစ်နားထောင်ဖြစ်တယ်အထူးသဖြင့်ကျူးလူမျိုးကနေပြောင်းလဲလာတဲ့စမ်းစာပညာရှင်တွေပေါ့နော်တို့တွေကပြောင်းပြီးတော့ hebrew ဘာသာစကားနဲ့ပြန်ပြီးနှုတ်ကပကြံဆောင်ပြန်သင်ဟာအရင်ကောင်းတယ်တကယ်ကိုနော်ဒီ heybrew ကျမ်းစာထဲမှာဘုရားခင်ဖွက်ထားတဲ့ယေရှုခရစ်တော်နော်ဘယ်နာမှာဘုရားဖော်ပြထားတဲ့စွာအရာတွေအားလုံးတကယ်ရှင်းရှင်းလင်းလင်းသူရဲ့ heybrew ကျမ်းစာ裡面သူတို့ကိုယ်တိုင်ကနော်ဒီကျမ်းစာကိုကျွမ်းကျင်ပြီးသားဖြစ်ကြတဲ့အခါမှာပြန်သင်တဲ့အခါမှာတကယ်ကိုနော်အားရစရာဖြစ်တယ်တကယ်ကိုသင်ယူစရာများကြီးရှိတယ်ဘာကြောင့်မလို့နော်ဣသေလအစ္စရေလကိုပဲသူကရွေးရတာလဲဘာကြောင့်ဣသေလတွေရဲ့ဘုရားလို့သူကပြောရတာလဲ နော်အာဗြဟံဣဇေယာကုတ်တို့ရဖခင်လို့ဘာကြောင့်ပြောရတာလဲ။နော်ဘဝ့လုံရဖခင်လို့ဘာကြောင့်မပြောရတာလဲ။အဲအစားသမီးပေါ့နော်။ဒီလိုမျိုးပြောရတဲ့အများကြီးရှိတယ်။သို့တော်လည်းပဲဖခင်ရှင်ကဘာအားဖြစ်မဲ့သူကလောက်ဖို့ပြင်ဆင်အောင်လဲဆိုတော့အာဗြဟံဣဇေယာကုတ်ကနေပေါ်ထွက်လာတဲ့ဣသေလလူမျိုးအရာနည်းယေရှုခရစ်တော်အဲ့ဒီ lineage ဘယ်ဖခင်ရှင်ကယူလိုက်တာဖြစ်တယ်။ဆိုတော့နောက်တစ်ချက်ကတော့ဖခင်ဘာကြောင့်ဒီလိုလှုပ်လဲလို့ပြောရင်သူကဖခင်ရှင်ဖြစ်တယ်။သူယူခြင်းနဲ့ရအောင်သူယူပါမှာ။သူယူခြင်းနဲ့လို့သူယူမယ်။သူကောင်းကြီးပေးခြင်းနဲ့လို့သူကောင်းကြီးပေးမယ်တာပဲ။ကျွန်တော်တို့က ဖန်ဆင်းတဲ့ဖရာသခင်အရာခတဲ့အိုးဆိုးတဲ့ဖရာသခင်ကိုဒါဒီလိုလောက်တာတော့မကောင်းပါဘူးလို့ကျွန်တော်တို့ကပြောပိုင်권မရှိဘူး။ဟုတ်ပြီနော်။ကျွန်တော်တို့ကဖန်ဆင်းခံဖြစ်တယ်။သူကဖန်ဆင်းရှင်ဖြစ်တယ်။အာဘရန်ကိုဖရာရှင်ကဘာကြောင့်ရွေးလဲဆိုတော့မိကုံးလေးတခုကလည်းရှိတယ်။ဘာကြောင့်လဲလို့ပြောရင်အာဘရန်ကအဲ့ဒီခြင်ကာလာလုံးကနော်လူတွေကတိုးတက်နေပြီ။နော်။ Running water လို့ပြောတယ်။ရေပိဝတဲ့ system တော့ရှိနေပြီ။စားတင်ကြတဲ့ system ရှိနေပြီ။မှတ်တမ်းတွေနဲ့ system တွေရှိနေပြီ။အဲ့လိုခြင်မျိုးမှာသူနေတဲ့နေရာကသူကဘာဘူးလို့အရာဖြစ်တယ်နော်။ဘာဘူးလို့ တိုင်းနိုင်ငံရှိတဲ့အရက်ဖြစ်တယ်ဆိုတော့အခုခင်နဲ့ဆိုရင်ဒါ e-rec ကိုပြောတာဖြစ်တယ်နော်အဲ့ကနေပြီးတော့သူထွက်လာတာအဲ့ကနေသူထွက်လာပြီးတော့နော်စာစာလေးမှာကြီးမယ်ဆိုရင်သူထွက်လာတဲ့အရက်ကသူကဘယ်ရလဲဆိုရင်နော်အာဘရန်ဒီခါရံမြုပ်မှထွက်သွားတော့ခါရံမြုပ်ကဘယ်မှာရှိလဲဆိုတော့ဥရာမြုပ်နော်ဥရာဆိုတဲ့အရာဆိုတော့ဒါအဲ့ဒါဘယ်မှာရှိလဲဆိုရင်အခုခင်ပြေးပုံရဆိုရင်သူက e-rec မှာရှိတယ်ဆိုတော့ e-rec လို့ပြောရင်ဒါဘာဘူးလုံလို့ပြောတာဖြစ်တယ်ဘာဘူးလုံလို့ပြောရင်ဒါဂဘာဦးကလေးကနော်နော် ايه နော်ဒီမှာနော်တင်းမောဒီခါလေးနော် အာပ no so, ြည you know, ့ ma, <Yeah. S 1> so, you know, ်ပြားကရွေးနှုတ်ပြီးတော့ပိုင်းမှာဒီလူသားမျိုးတွေစပြီးတော့ဘာသာစကားတွေအာပြည့်မပြတ်ပွားရင်ကလေးကဒါဘာပူလို့ဆိုတဲ့အရာကနာမည်ကရှိတာပြီးတာဖြစ်တယ်။ဆိုတော့အင်မတမားရှေးကြပြီးတော့တို့အဲ့ချိန်ကလေးကအစာအုပ်အင်မတမားကြီးမားတဲ့အစာအုပ်ကြီးကိုစောက်နိုင်နေတဲ့ဆိုတဲ့အရာမျိုးရှိပြီးသားဖြစ်တယ်။ဒီကောင်အဲ့ကနေပြီးတော့နောက်ပိုင်းမှာနော်အခု ege เนาะ ege ဆိုရတာဟာပေါ်လာတဲ့เนาะ ego တို့တွေ ege ဆိုရတာတို့အခု ege လူမျိုးတွေရဲ့လောကနှစ်ပေါင်းထောင်ပေါင်းများစွာကစောက်ခဲ့တဲ့အစာအုပ်တွေကိုကြိလိုက်မယ်ဆိုတော့တို့ဟာဒီစောက်လို့ရင်းတဲ့ပသက်တဲ့အတက်ပညာတွေကို ဘလောက်တော်သူတက်ပြီးသွားပြီလေဆွေရအောင်သူတို့ရှင်းရှင်းနဲ့နားလေရအစ်ဗျာပါပါပြောချင်တာကအာဘရန်ကတိုးတက်တဲ့နေရမှာနေတာဖြစ်တယ်သို့တော်လည်းပဲဖခါးကခေါ်တဲ့အခါမှာ तू ကအသက်95နှစ်ရှိနေပြီအာဘရန်ကထွက်လာတဲ့အချိန်ကသို့တော်လည်းပဲအသက်95နှစ်အရွယ်မှာ तू ကဘလို့ဆုံးဖြတ်လဲဆိုတော့တိုးတက်တဲ့မြို့ရွာတိုင်းမှာနေတာထက်เนาะအဲ့ဒီဖခါးရဲ့ခင်တော်ကไลမ့်မယ်ဆိုတော့သူ့ရဲ့ဘဝအသက်တာတလျှောက်လုံးကိုတဲတဲမှနေဖို့ तू ကဆုံးဖြတ်လိုက်တာဖြစ်တယ်င်းဆိုရောဝေအိမ်တဲ့ ကောင်းမှုဆောင်နေရမယ်အဲကွန်းလေးနဲ့နေရာကောင်းနေရနိုင်တယ်။ကားလီကောက်ကားလီလည်းစီကောက်စီရနိုင်တယ်။တစ်ဘောကတဒေါက်တဒါဖြစ်နေတဲ့အချိန်နေရာလည်းပြီးတော့ဖရာရှီကခေါ်မယ်ဆိုရင်တစ်ဘောကအသက်တာတလျှောက်လုံးကိုတဲထိုးပြီးတော့ဂျုံရရရမှာနေရာချပြီးတော့တွားလာဖို့တယောက်တည်းလည်းမဟုတ်ဘူးနော်သားသမီးတွေပါတယ်။ဒီခါလည်းကသူကသူပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေပါတယ်။ရတူရရာလည်းဒီခါလည်းတိန်သွွားတာလေ။တိုက်ပွဲတွေကတိုက်ရတယ်သူကိုလာပြီးတော့ဒီခါလည်းနော်သူပိုင်တဲ့ပစ္စည်းအကုန်တိန်သွွားတာမျိုးမျိုးစုံဂျုံသွားတယ်နော်အာဘရန်ရဲ့အသက်တာထဲမှာဆိုတော့အာဘရန်ကပြည်ဆောင်တဲ့သူတော့မဟုတ်ဘူး။ ယုံကြည်တဲ့အရင်အာကြည့်ပြီးတော့တခါရဲဖြောက်မဲ့တဲ့ဟာလောကြည့်လိုက်လို့တန်ရှင်းချင်းနဲ့အာလောမှာပြေဆုံးတဲ့အဲ့လိုမျိုးအဲ့လိုပုံစံမျိုးကြီးမရောက်သေးဘူးသို့တော်လေပဲသူ့ရဲ့ဆုံပြတ်ချက်ကပါလေဆိုတော့ငါဖယောင်းနောက်ကိုလိုက်မှာပဲဖြစ်ဖြစ်ဆိုတော့အဲ့ဒီသူ့ရဲ့ဆုံပြတ်လိုက်ခြင်းကဘုရားသခင်ကသူကဖြောက်မဲ့တော်သူဖြစ်နေတယ်ဆိုပြောသတ်မှတ်လိုက်တာဖြစ်တယ်ဆိုတော့ဘုရားပေါ်မှာသူစိတ်ချတယ်ယုံကြည်တယ်ဟဲ့လားနောက်ဆုံးသူကနော်အဲ့ဒီကန္နာရမအပြောင်းပြောင်းအလေလေတဲနဲ့နေရင်နေခဲ့နေရပေမဲ့ဘုရားသခင်ကငါ့ကိုလူမျိုးကြီးဖြစ်စေမယ်ဆိုတော့ယုံကြည်ခြင်းနဲ့သူကပြီးသွားတာဖြစ်တယ်လို့နောက်ဆုံးသူ့ရဲ့ တယောက်ထဲတော့ဒါအိဇက်ကိုဘုရားပူဇော်ဖို့တောင်းတဲ့ချိန်မှာလေမညင်းဘဲနဲ့ပေးရတယ်เนาะဒါပေးရတဲ့ယုံကြည်ခြင်းသူစီမှာရှိတယ်သူကဘလောက်တုံးသူကစဉ်းစားလဲဆိုတော့ဘုရားခင်ကเนาะအိဇက်ကိုသေတဲ့အဲ့ဒီပြာပုံတည်းရအောင်ပြန်ပြီးရှင်စေမယ်ဆိုရဲအဲ့လောက်ထိသူကဘုရားပုံဆိတ်ချတာဖြစ်တယ်ဒါကိုကျွန်တော်တို့ဟေပြဲဩဝါဆိုပြန်ဖတ်လိုက်တဲ့ခါကျတော့မှသူ့ရဲ့ယုံကြည်ခြင်းကိုတင်းတင်းရှာရှာမှတ်တမ်းတင်ထားတယ်ဒါကိုကျွန်တော်တို့တွေးရမယ်ကဲဟုတ်ပြီဆိုတော့ဒါကတော့ကျွန်တော်တို့เนาะဒီဒီကမာုတ်ဂျန်နဲ့ပတ်သက်ပြီးတော့အချမ်းမြေလေးလာရဖြစ်တယ်သို့တော်လည်းပဲကျွန်တော်တို့အစုံမတတ်ခင်မှာ ယေရှုခရစ်တော်ဟာဒီကမ္ဘာဦးကျမ်းထဲမှာကောဘယ်နေရာတွေမှာဘုရားရှင်ပေါ်ပြလဲဆိုတဲ့အရာလေးကိုတော့ကျွန်တော်ပြန်မကောက်နှုတ်ပြီးတော့အကျဉ်းချုပ်ပြန်ပြီးတော့ပြောခဲ့ရတဲ့အရာတွေကလည်းအနေနဲ့ပြန်ပြီးတော့ပြောရရင်အစုံသက်ချင်မှာဆိုတော့ယေရှုခရစ်တော်ကိုကျွန်တော်တို့ရှောက်ပွေးတွဲရှိကိုအရင်ရေကြည့်တယ်အာမင်ဆိုတော့ယေရှုခရစ်တော်ကဖြန့်စင်းခြင်းမှာလည်းကရှိထားပြီးသားဖြစ်တယ်ဆိုတော့ကျွန်တော်ပြောခဲ့ပြီးပါပြီအစအဦးတိုင်းနှုတ်ကပတ်တော်ရှိတယ်ဆိုတော့ယောဟန်ခੰကြီးတိအငငယ်တိเนาะဖြန့်စင်းခြင်းเนาะအဲ့တော့ငယ်တုံးပါဆိုလို့ကြည့်တယ်ထုံနှုတ်ကပတ်တော်ဒီခတ်သိမ်းသောအရာတွေကိုဖြန့်စင်းတော်မူယေရှုဟာအရာခတ်သိမ်းကိုဖြန့်စင်းတဲ့ဘုရားဖြစ်တယ် တပတ်ဖျောင်းခင်ငါတို့ပုံတရံနဲ့တညီတတန်နဲ့လူကိုဖန်ဆင်းကြဆိုဆိုတော့လူကိုဖန်ဆင်းတဲ့အခါမှာเนาะငါတို့ဆိုတော့ဒီစက္ကလုံးလေးသုံးရတဲ့ကြောင့်မလို့ခမီးတော်သားတော်သရှင်တော်ဝိညာဉ်တော်ကလူသားကိုဖန်ဆင်းတယ်အတူတူပါဖန်ဆင်းတယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့နားလည်ရရတယ်အဲ့တော့နောက်ထပ်တစ်ခုကတော့ယေရှုခရစ်တော်ဘုရားတွေ့ရဆိုအာရနဲ့အေဝါရဲ့သက်တာထဲမှာတွေ့ရတယ်ဟုတ်ပြီနော် အဲ့နေဒီဘုရားရှင်ကတော့သူတို့အပြစ်အအဖြစ်သူတို့ချိန်ချင်းခံရတဲ့ခါမှာဘုရားကဘာပြောလဲဆိုတော့ထာဝရရှင်ဘုရားသခင်ကမိွေကိုခေါ်ရသည်သည်ဤမှုကိုပြတော်ကြောင့်တားရင်တားရဲပေါအောင်တို့ထက်ချိန်ချင်းကိုခံရ යි သည်သည်ဝမ်းဖြစ်သွားပြီးအမြင်ပုံကိုတစ်သလုံးစားရမည်။တင်းနဲ့မိမအကိုလည်းကောင်းတင်းဤအမျိုးအနွယ်နှင့်မိမဤအမျိုးအနွယ်ကိုလည်းကောင်းငါသည်ရန်ညို့ဖွဲ့စီမည်။သူသည်တင်းခေါင်းကိုချိန်လိမ့်မည်။တင်းသည်သူ၏ဖနှောင်းကိုချိန်လိမ့်မည်ဟုမိန့်တော်မူ။ဆမိမရဲ့အမျိုးအနွယ်ကောင်နော်။မှုရဲ့ခေါင်းကိုချိန်မယ်ဆိုရဲအကြောင်း ကျို့ပြီးတော့ပရောဖက်ပြုတယ်။ဘာကိုပြောတာလဲ?ယေရှုခရစ်တော်အပြည့်မာနေရဲ့တကိုယ်လည်းနဲ့အာလုံးကိုဖျက်စီးမယ်ဆိုတဲ့အကြောင်းကိုကျို့ပြီးတော့ပရောဖက်ပြုတာဖြစ်တဲ့တစ်ခါရစ်ပူဇော်ခြင်းကိုဘုရားရှင်လက်ခံတယ်ဆိုတဲ့အရာကဘာကိုပြောနေတာလဲ?အသွေးအပြည့်အပြစ်စီကျော်ခြင်းဆိုတဲ့အရာကိုဘုရားရှင်လုံဆောင်မယ်ဆိုတဲ့အရာကိုပြောပြီးတော့တစ်ခါဆောစောရလဲကျွန်တော်ပြောခဲ့တဲ့အရာလေးရှိပါတယ်နော်ဂိုင်းနာကသူးသားနှလုံးသားပြော့ပြောင်းမယ်ဆိုရင်ဘုရားရှင်ကနောင်တရမယ်ဆိုရင်အပြစ်ဖြေတော့ရစ်ကောင်ကတခါနာမှာဝိလျေရှိတယ်ဆိုတဲ့အရာက ကျ <yy> um ွန်တော်တို့တဲ့ဖျားသခင်ကကျွန်တော်တို့ကတဏ္ဍရရမယ်ဆိုရင်ဖျားသခင်ကကျွန်တော်တို့အပြစ်ဖြေရရစ်កောင်ဖြစ်တော်ယေရှုခရစ်တော်အားဖြင့်ပြီးခဲ့တဲ့အပြစ်ဆေးကြောခြင်းကိုကျွန်တော်တို့ခံစားမှာဖြစ်တယ်။ဒီနောက်ထပ်တစ်ခုကတော့ယေရှုခရစ်တော်ကဒီအေနောက်နေနောက်တစ်ခုက노အေရဲ့အဖြစ်ပြတ်ထဲမှာတွေ့ရတာပေါ့။အသင်းတော်ကိုငုံကြည့်သူများကိုချီဆောင်မယ်ဆိုတဲ့အရာ။အာ노အေရဲ့ဒါသင်္ဘောဆိုရင်လေယေရှုခရစ်တော်ကိုကူစားပြုတယ်။ဘာကြောင့်လဲသင်္ဘောရဲ့ကိုဝင်တော်သူဒိုင်းဟာ ကယ်နေကြုံခံရတယ်လို့မြောက်ချုံခံရတယ်။ဆိုတော့တင်မော်ရဲ့အပြင်မှာရှိတော်သူမျိုးရောတရားစီရင်ခံရတယ်။ယေရှုခရစ်တော်အแทမှာရှိတော်သူကလို့မြောက်ချင်ရမယ်ကယ်နေခြင်းခံရမယ်ယေရှုခရစ်တော်ကိုလက်မခံသောသူတင်မော်ရဲ့အပြင်ဘက်မှာရှိတော်သူတွေကတော့တရားစီရင်ခံရမှာဒီကြိမ်ကတော့ရေနဲ့တရားစီရင်မှာမဟုတ်ဘဲနဲ့မိအားဖြင့်တရားစီရင်ဆိုပြီးနောက်ဆုံးတော့တရားစီရင်ကိုလောက်ဆောင်မှာဖြစ်တယ်။နောက်တစ်ခုကတော့ယေရှုခရစ်တော်ကိုဘယ်မှာတွေ့ရသလဲဆိုတော့အာဗြဟံနဲ့ဣဇက်တို့ရဲ့တဲတော်ထဲမှာတွေ့ရတယ်။ဒါဟာအာဗြဟံကဖျားခင်ခမည်းတော်ကိုပုံဆောင်ပြီးတော့ဣဇက်ဟာတယောက်တည်းသောဒါဖြစ်တဲ့ကြောင့်မလို့ သူဟာဘုသူ့ကိုပုံဆောင်လဲဆိုရင်ယေရှုခရစ်တော်ကိုပုံဆောင်နေ။အာဗြံကဣဇက်ကိုနော်မော်မော်ရီတောင်းမှာသူကပူဇော်ခြင်းဆိုရဲအမှုရောက်ကိုလှူဆောင်တဲ့ချိန်မှာဒါဟာသူ့ရဲ့တပါးပြီးသောတားတော်ယေရှုခရစ်တော်အဖြစ်ကျွန်တော်တို့ရဲ့အဖြစ်တွေကိုဆွေးကြောဖို့ရန်အတွက်ဘုရားသခင်ကဣလောကာကိုဆေလွတ်မယ်ဆိုတဲ့အကြောင်းပြောနေသလိုသူသာဣဇက်ကိုပူဇော်ဖို့အာဗြံကပြင်ဆင်တဲ့အခါမှာဘုရားသခင်ကနော်ကောင်းကင်ကမှစီးတာပြီးတော့ဒီခါလေးချုပ်မှာဂျုံညိနေတယ်ဒီခါသိုးငယ်လေးကိုပြင်ဆင်ထားတယ်။အဲ့တော့ကျွန်တော်တို့ကစမ်းစာဖတ်တဲ့ခါမှာသိုးငယ်သိုးငယ်လို့ပြောပြီးမှာတကယ်တကယ်ကတော့သူက lamb ကိ so ုပြ m ေ p ာတာမဟုတ်ဘူ a း lamb ကိ a ုပြ r ေ a ာတာမဟုတ်ဘူ so e းသူက ram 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 လို့ပြေ um ာရတ um ာ ਨੇ သူကဒ so ါလသာ b းအရွယ်တိုးတငေလေးမဟုတ်တော့ဘူးတနှစ်သားအရွယ်ရောက်ပြီးတာကြိုထွက်နေတယ်တနှစ်သားတိုးတငေကိုပြောတာဖြစ်နေတာဣတီရာလိုမျိုးတွေကရစ်ပူဆိုရဲဆိုရင်အဲ့ဒီဆော့ဆော့ကြိုမထွက်တဲ့တိုးလေးကိုယူမလာပဲ ਨੇ သူကတနှစ်သားတိုးကိုယူပြီးတော့ရစ်ပူဆိုတာဖြစ်တယ်ဆိုတော့အတိပ္ပာယ်ပါလေ အကျွဲရောက်ပြီးသားရစ်ကံဆိုရေ शुक्र တော်ကိုပြောနေတာဖြစ်နေနော်ဟို၊မွေးမွေးပြီးတော့တခါတည်းသူကရစ်ပူဆိုနေတာမဟုတ်ပဲね။သူကိုယ်တိုင်ကသူဆုံဖြတ်ချက်နဲ့သူခိုင်ချင်တဲ့ပြဿနာကအလိုတော်ကိုဝင်ခံပြီးတော့ခံလက်ဝါးကနေပေါ်မှာတက်သွားတာဖြစ်တယ်ဆိုတော့ပေါ်ပြနေတာဖြစ်တယ်။နောက်တစ်ခုကတော့အဘရန်ရဲ့အသက်တာတွေမှာတွေ့ရတဲ့မေလခိစေတဲ့ဆိုရဲရနော်ဒီမေလခိစေတဲ့ကတော့သူတို့ဒီကပောက်ချောင်းကိုဖတ်တဲ့အခါမှာသူကရှာလင်အင်းမျိုးရဲ့မင်းကြီးလေးဖြစ်တယ်ဆိုတော့သူကရေဘရိုက်လေးဖြစ်တယ်ရှင်းပြရင်လည်းဖြစ်တယ် အဲ့တော့ယေရှုခရစ်တော်ဟာလေယေဘရောဟိလည်းဖြစ်တယ်ရှင်ဘုရင်လည်းဖြစ်တယ်ပရောဖက်လည်းဖြစ်တယ်โอเคဆိုတော့ तू ကနောက်တစ်ခုပါလဲပြောလို့ဆိုရင်ယေဘရောဟိလို့ပြောပြီဆိုတော့ तू အမေလခိဇေဒက်ရဲ့နော်လမ်းကြောင်းအတိုင်းလာတဲ့ဒါမျိုးယိုဖြစ်တယ်ဆိုရအော်လည်းပြောတယ်ဆိုတော့အမေလခိဇေဒက်ကဘယ်မျိုးရဲ့ရှင်ဘုရင်လဲဘယ်မျိုးရဲ့ယေဘရောဟိလဲပြောရင်ရှာလင်လို့ပြောတယ်ရှာလင်ဆိုတာကတော့ရှာလမ်လို့ဒါကတော့အဲကျွန်တော်အင်္ဂလိပ်လိုရေးတယ်ဆိုရင်သို့တော်လည်းပဲ तू ကပါလို့ပြောတာရှာလင်ဆိုတာကတော့ဒါယေရုရှလင်မြို့ရဲ့အရင်တုန်းကနာမည်ဖြစ်တယ် ယေရုရှလင်မြို့ရဲ့မြင်ကြီးဖြစ်တဲ့ရှင်ပင်ဖြစ်တဲ့ယေရုရှလင်မြို့ရဲ့ယစ်ဘရ ాయి ဖြစ်တဲ့ဘုသုပြောနေရတယ်ယေရှုခရစ်တော်ကပဲပြောနေတာဖြစ်တယ်။ဒါနောက်ဆုံးတစ်ခုကတော့ယေရှုခရစ်တော်ကဘမှာတွေ့ရလဲဆိုရင်ဒါယာကုပ်ရဲ့အိမ်မက်ယူပါုံထဲမှာเนาะကျွန်တော်တို့ကဗောင်းကျမ်းခန်းကြီး28မှာရှိတဲ့ကောင်းကင်ဖွင့်လက်ချဲအဲ့ဒီမှာကောင်းကင်ရဲ့မြေကြီးကိုချိန်ဆထားတယ်เนาะလှေကားကိုတွေ့တယ်ဆိုတော့သူကဟေဘရူးသူရဲ့စကားလုံးမှာဆိုရင်ကျွန်တော်တို့အခုမြန်မာလိုဖတ်ရဆိုလှေကားလို့ပဲတွေ့တယ် letter ပေါ့နော်သို့တော်လည်းပဲသူဟေဘရူးမူရင်းစကားမှာဆိုတော့သူက Jewish ရှားနေတဲ့ခလီကားလို့ပြောတယ် ဟုတ်ကဲ့နော်ဆိုရင်တော့ escalator ပေါ့နော်ဟိုကျွန်တော် shopping mall ထဲမှာတွေ့ရတဲ့ဆက်လီကားပုံစံမျိုးပဲအဲ့ဒီယာကုတ်ယာကုတ်ကအိမ်မက်ထက်မှမြင်ရပြီးတော့သူကဒါဟာကောင်းခင်တကွားဖြစ်တယ်ဒါဟာအသိဉာဏ်တော်ဖြစ်တယ်ဒီလိုပုံစံဒါပိတ်မှန်တော်ဖြစ်တယ်ဆိုပြီးတခါတကြောက်ပေါ်မှာစီကောလောင်းနေရတယ်ကျွန်တော်တွေ့ရတယ်ဆိုတော့အဲ့ဒါဘုသူပြောနေတာလဲအဲ့အဲ့လီကားကယေရှုခရစ်တော်ကိုပြောနေတာဆိုတော့ယောဟန်ခန့်ကြီးတက်ကိုရောက်လာတဲ့အခါကျတော့ဆိုတော့နတ်တဏီလာကိုယေရှုခရစ်တော်ကပြောတယ်မင်းเจ้าငါကြိုပြီးတော့တည်နေလို့နော်ငါအကောင်လုံးကိုတည်နေလို့မင်းအံ့ဩသလား ဒါပေမဲ့နောင်ကာလာခါမှာပို့ပြီးတော့အံ့ဩစရာရှိနေဆိုဘယ်လိုပြောလဲဆိုတော့ယောဟန်ခကြီးတဲ့ငယ်50တဲ့မှာသင်တို့အားငါအမှန်စကန်ဆိုဒီကနောင်ကာလာနိုင်ကောင်းကင်ဖွင့်လိုက်ဒီကိုလည်းကောင်းဘုရားသခင်ကောင်းကင်တမန်တော်သည်လူသားကြီးအပေါ်မှာဆင်းလက်တက်လက်ရှိနေသည်ကိုလည်းကောင်းသင်တို့သည်မြင်ရကြလတ္တံ့ဟုမိန့်တော်မူ၏ဆိုတော့ဒါသည်နော်ယေရှုတော်ကငါဟာယာကုပ်အိမတ်ထဲကနော်မြင်ရတဲ့အရာငါပဲဖြစ်တယ်အိတ်လီကငါ့ကိုပြောနေတာငါရဲ့အပေါ်မှာကောင်းကင်တမန်ရှင်လက်ထလိုက်နေမှုဆောင်နေကြတယ်ငါဟာကောင်းကင်ရဲ့မြေကြီးကိုချိတ်ဆက်ပေးသော ဗျာဘုရားခင်နဲ့ဒီအပြစ်သားကြတဲ့မှာချိတ်ဆက်ပေးတဲ့တက္ကနော်လေကားဖြစ်တယ်ဆိုတာကိုယေရှုကဒါပြောနေတာဖြစ်တယ်ဒါကြောင့်မကျွန်တော်တို့ဒီကပောက်ကျန်းကိုဖတ်လိုက်ကြတဲ့အခြားအများကြီးရှိသေးတယ်เนาะကျွန်တော်ကအခုဒါအရေးကြီးတယ်တင်းတင်းဆွတ်ဆွအဖြစ်ပြည့်လေးတွေဝင်ဆွဲထုတ်ပြီးတော့ယေရှုကိုရှာဖွေတွေ့ရှိတယ်ဆိုတဲ့အရာလေးကိုပြောတာဖြစ်တယ်ဒီကြံကြမ်းစာကိုဖတ်မယ်ဆိုရင်အိုးဇလန္ဒိုင်းဇလန္ဒိုင်းမှာယေရှုခရစ်တော်ရဲ့ရွေးနှုတ်ခြင်းကဲနှုတ်ခြင်းဘုရားအကြံစီတော်တွေကိုအံ့ဩစွာပြတွေ့မြင်အောင်ဖြစ်ပါတယ်လို့ဒါကြောင့်မကျွန်တော်တို့ဒါကပောက်ကျန်းကိုဖတ်လို့ရောက်ဒီလောက်ပဲเนาะကျွန်တော်ခန်း အပိုင်းတက်အပိုင်းနှစ်လောင်းတွေပဲကျွန်တော်တို့လေလာရအောင်เนาะဒီညကနေပဲအားလုံးကိုကျွန်တော်ဒီကမ္ဘာ့ချမ်းအပိုင်းနဲ့ကိုပြောရင်းနဲ့နှုတ်ဆက်ချင်ပါတယ်အရောက်တိုင်းကိုပြန်ရှင်းကောင်းကြီးပြပါစေ